저 취진 있잖아. 루사레요. 아, 시스템. 그게 맛있어요. Lily, okay, it's your turn. Okay, so close your eyes. 今天早上老早到，下几下嘛，今天点两度，点两度，明天四百文啥度呀？阿龙，明个拉巴心。That's horrible. 今天怎么路进巴嘞？离我比那看哪里啊？收入线，离比哇，我这个三六一，那么要点呢？啊，八十八零呢？昆里面点哪里嘛？就我比那里一片金巴金皮巴嘞。怎么路啊？看哪西西？啊，先生，你呀咯，你今天嘛定啥没？今天讲呀，咱们我想嘛做点那题嘛，就你背多背咯。先生，我呀，你美国的明年今年，美国的明年背咯，偏偏偏背咯，偏加背嘛，先生偏背咯，先生瞧一下咯，你我看哪边送呢？今天真疲乏嘞。Close your eye and 啊，先生，你呀，下一道题没得嘛？不然嘛，自家不要再背外面，你啥啥。等下阿爸的信。Alumbe, Minglava, This Mia, you need Kana, Odeo, Biva Jadosia, Siama Mia, now, Mesui Mia, Dinan, Deo Metinanda, Dinan Mia, Alunine, Mingla, Nia Jama, Alu, General Shuang Lumi, Puekusa, General Concert Tabare, General Shuang Lumi, Pueha, General Suamudo, Puesibono, your local NGO, Little Kupipare, Sagui, Mumi, the door, Pawinian, Tangling, Chikambido, General. ဒီစီမံချက်ကလေးတွေကြေးရွာဒေသဖွံ့ဖြိုးတိုးတက်ရေးစီမံချက်ကလေးတွေလုပ်နေတဲ့အပြင်ကျွန်တော်တို့စိုက်ပျိုးရေးမွေးမြူရေးနဲ့ပတ်သက်တဲ့အခြေခံလေးတွေကိုကျွန်တော်တို့တနိုင်ငံလုံးမှာရှိတဲ့မိတ်ဆွေများသင်တန်းသားများကျောင်းသားကျောင်းသူများအထူးအောင်ကျွန်တော်တို့ပညာဖြန့်ဝေလျက်ရှိပါတယ်ဒီတစ်ပတ်သင်တန်းကတော့စိုက်ပျိုးရေးနဲ့ပတ်သက်တဲ့ကျွန်တော်တို့အခြေခံသင်တန်းအမှတ်စဉ်5ကိုရောက်သွားပါပြီအမှတ်စဉ်5ဖြစ်ပါတယ်နောက်တော့ဖြင့် online ကပဲကျွန်တော်တို့ကလုပ်ပါတယ် online ကလုပ်တဲ့အတွက်ကြောင့်တခါတလေအခက်အခဲလေးတွေတော့ရှိပါတယ်ခင်ဗျာအဲ့တော့ online ကနေပြီးတော့ကျွန်တော်တို့အမှတ်စဉ်5ကိုဒါမိတ်ဆက်ပေးတဲ့ဆရာဆရာမတွေနဲ့မိတ်ဆက်ပေးတဲ့အခမ်းအနားလေးလည်းဖြစ်ပါတယ်နောက်စိုက်ပျိုးရေးဝိမျှဆိုတော့ဘာသာရပ်ကတက်တော်လဲပါတော့ဘာသာရပ်ကြီးကကျယ်ပြန့်ပါတယ်ဒါကြောင့်ကျယ်ပြန့်တဲ့အတွက်ကြောင့်ကျွန်တော်တို့စတင်မှာသင်တန်းစတင်မှာတော့စက်တင်ဘာလ30ရက်နေ့ပေါ့နော်လာမယ့်တနင်္လာနေ့မှာသင်တန်းစတင်မယ်ဖြစ်ပါတယ်ပြီးတော့ကျွန်တော်တို့အောက်တိုဘာလကုန်ကျမပြီးမှဖြစ်တဲ့အတွက်ကြောင့်တလနီးပါဟောပြောရက်24ရက်နောက်သင်တန်းသားတွေနဲ့ဆွေးနွေးရက်ပါဝင်25ရက်လောက်ရှိမှဖြစ်ပါတယ်အဲဒီသင်တန်းလေးကနေပြီးတော့မှကျွန်တော်တို့ဟိုညှဝေခြင်းနဲ့စိုက်ပျိုးမွေးမြူရေးတက်တော်နဲ့ဆိုင်တဲ့ဘုသူတာလေးတွေသင်တန်းသားလေးတွေကိုရရှိလိမ့်မယ်လို့မျှော်လင့်ပါတယ်အဲဒီဟာနဲ့ပတ်သက်လို့ကျွန်တော်တို့ဒီသင်တန်းရဲ့အကြောင်းဒီဟောပြောဘက်ကိုမိတ်ဆွေများရဲ့အဲတငယ်ချင်းတွေပါလေဆိုရင်ကျွန်တော်တို့ကကိုရင်ပလင်းရဲ့ Facebook ကလည်းထပ်မံပြီးတော့ခွင့်ပေးမှာဖြစ်ပါတယ်နောက်တစ်ခါကျွန်တော်တို့ YouTube မှာလည်းတင်ပေးမှာဖြစ်ပါတယ်အများသောအားဖြင့်ဒီသင်တန်းကတော့အဲဘာသာရပ်ပေါင်းစုံကိုစိုက်ပျိုးရေးမှာရှိတဲ့အများစုကတော့စိုက်ပျိုးရေးပေါ့စိုက်ပျိုးမှာရှိတဲ့ဘာသာရပ်ပေါင်းစုံကိုကျွန်တော်တို့သင်တန်းသားသင်တန်းသူတွေကိုကျွန်တော်တို့မိတ်ဆက်ပေးတာဖြစ်ပါတယ်နောက်တစ်ချိန်မှာကျွန်တော်တို့ခေါ်တော့တေလာမိတ်ပေါ့လိုချင်တဲ့အချက်ကိုပူဇော်ပေးပြီးတော့အပင်ကာကွယ်နှိမ်နှင်းရေးဆိုရင်မှပိုးမွားယောဂပေါင်းပေါ့အဲတင်နန်းဓမ္မမုံလေစိုက်ပျိုးစီးပွားရေးပေါ့ဓမ္မမုံလေပြားမွေးမြူရေးပေါ့ဓမ္မမုံလေတိရစ္ဆာန်မွေးမြူရေးကြက်မွေးမြူရေးအနောက်ကအသီးနှံတက်တော့ရောနှောစိုက်ခြင်းစသဖြင့်ဒီလိုလေးတွေကြရင်တော့ကျွန်တော်တို့တင်နန်းလေးကရက်တူတူလေးနဲ့လိုအပ်ချက်ကိုကျွန်တော်တို့ကဦးစားပေးပြီးတော့ကျွန်တော်တို့ကဦးစားပေးมาဖြစ်ပါတယ်အခုဒီနေ့ကတော့ဒါကျွန်တော်တို့မိတ်ဆက်ပေးတဲ့သဘောမျိုးဖြစ်ပါတယ်အဲကြောက်ရောက်လာတဲ့ပရိသတ်များကလည်းကျွန်တော်တို့သိလို့သူများကိုလည်းမေးနိုင်ပါတယ်။သင်တန်းဆရာတွေကတော့သူတို့သင်တန်းမှာဘာတရက်ကိုသင်မယ်ဆိုတော့ပြောมาဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။ဒီလောက်ပါပဲ။ဟုတ်
ဖွင့်အမ စကား ပြောကြ ပြီးသားတော့ ဆရာကြီး ကျေးဇူး တင်ရှိ ပါရှင် ဆက်လက်ပြီး ဆရာမ ဒေါက်တာ တွေ့အောင် မလာတဲ့အတွက် အစီအစဉ် ကိုပဲ ကြော်လိုက် ပါမယ် ဆက်လက်ပြီးတော့ တင်နန်းမှာ တင်ကြမယ် ဆရာ ဆရာမ များမှာ မိတ်ဆက် ပေးကြမယ် အစီအစဉ် ဖြစ်တဲ့အတွက် တင်နန်း ဆရာ ဆရာမ များမှာ တယောက်ချင်းစီ မိတ်ဆက် ပေးပါရန် ဖိတ်ခေါ်အပ်ပါတယ်ရှင် ပထမ ဦးစွာ ဆရာကြီး ဒေါက်တာ မြို့တယ်မှာ မိတ်ဆက် ပေးပါရန် ဖိတ်ခေါ်အပ်ပါတယ် ဆရာကြီးရှင် ကျွန်တော်မိတ်ဆက်ရမယ်ဆိုရင်ကျွန်တော်ကရေစင်းစိုက်ပျိုးတက်ကူတူအနေပြီးတော့1989ခုနှစ်မှာဘွဲရပါတယ်ပြီးတော့အခါမှာကျွန်တော်စိုက်ပျိုးတက်ကူမှာပဲအကြောင်းဆရာဖြစ်နေအဲ1989ခုစက်တင်ဘာလကတည်းကအကြောင်းမှာဟိုတရုတ်ပြပေါ့လေယာဉ်တိနံပေါ့စပါးတို့ညေပဲတို့ပြောင်းဖို့တို့စိုက်တဲ့ဌာနဖြစ်ပါတယ်အဲ့ဌာနမှာကျွန်တော်ဝင်ပြီးတရုတ်ပြ2018ခုနှစ်အထိအောင် ကျွန်တော်ဆက်ပြီးတက်ကူမှာနေ၄၀လောက်လုပ်လုပ်ခဲ့ပါတယ်နောက်ဆုံးတော့ကျွန်တော်ပမောင်ခကျုပ်ကနေအငြိမ်းစားယူပါတယ်ကျွန်တော်1900ရှစ်ဆက်ချောက်မှာတော့ဩစတြေးလျနိုင်ငံကွင်းစ်လန်တက်ကူမှာကျွန်တော်မဟာသိပ္ပံတင်နန်းကိုတက်ခဲ့ရပါတယ်ကျွန်တော်မြေပဲနဲ့ပတ်သက်တဲ့ဇီဝကမ္မပိတာဒုတိယနာလေးလုပ်ခဲ့ပါတယ်နောက်2000ခုနှစ်ကနေပြီးတော့2069ခုနှစ်ကြာမီနိုင်ငံကာဆယ်မှာတော့ဒီလက်
ူမှာပဲတောက်လျှောက်လုပ်လို့ပါတယ်နောက်2018ခုနှစ်ကနေ2022ခုနှစ်ထိတော့ကျွန်တော်အမျိုးသားပညာရေးမူဝါဒကော်မရှင်မှာဥက္ကဋ္ဌအနေနဲ့ပညာရေးနဲ့ပတ်သက်တဲ့လုပ်ငန်းလေးတွေလုပ်ပါတယ်ပြီးတဲ့အခါကျတော့2021ခုနှစ်ကနေအခုထိပေါ့နော်ကျွန်တော်ဒီရွှေအောင်လုံမြင့်ဖွဲ့မှာဒီအကြံပေးဟိုဟာပေါ့အကြီးအကဲတယောက်အနေနဲ့ Chief Advisor အနေနဲ့ကျွန်တော်အထူးသဖြင့်တော့ကျွန်တော်စိတ်ဝင်စားတဲ့ဒီသင်တန်းပေါ့စာသင်ရကျွန်တော်ကျောင်းဆရာဖြစ်တဲ့ကျွန်တော်စာသင်တဲ့သင်တန်းလေးတွေဘာသာရပ်ပေါင်းစုံသင်တန်းတွေနောက်တစ်ခါစနေနေ့တိုင်းဘုဒ္ဓတာမျှဝေခြင်းအစီအစဉ်လေးတွေကိုကျွန်တော်အခုထိအောင်ဆင်ဆက်မပြတ်လုပ်ရရှိပါတယ်။တလက်စာတွေပဲကျွန်တော်ကပုဂ္ဂလိကတက္ကသိုလ်တခုမှလည်းကျွန်တော်စီမံခန့်ခွဲဘုတ်ဖွဲ့ဒုတိယဥက္ကဋ္ဌအနေနဲ့ရန်ကုန်မြို့မှာရှိတဲ့ပုဂ္ဂလိကတက္ကသိုလ်တခုမှလည်းလုပ်ပါတယ်။ကျွန်တော်သင်မဲ့ပညာဘာသာရပ်တွေကတော့ကျွန်တော်တို့ကဒီသင်တန်းကဒီနှစ်ဒီတစ်ခေါက်ပေါ့။အရင်တော့သင်တန်းတွေကတော့ကျွန်တော်တို့အမှတ်စဉ်1နဲ့အမှတ်စဉ်2ကအွန်လိုင်းသင်ခဲ့ပါတယ်။အမှတ်စဉ်3နဲ့အမှတ်စဉ်4ကတွန်တေးမြို့မှာဟို switch government ကနေပြောပေးတဲ့ project နဲ့ကျွန်တော်ကလူကိုယ်တိုင်ပေါ့လူကိုယ်တိုင်နဲ့ online နဲ့နှစ်ခုပေါင်းပြီးတော့ကျွန်တော်တို့ကသင်ခဲ့ပါတယ်ဒါကမြန်စမအချိန်မြောက်ပေါ့နော်အမှတ်စဉ်5ဖွင့်ပါတယ်အမှတ်စဉ်5မှာပဲတခါတည်းဒီမှာဟို ICT ဆရာဦးထင်းလင်းအောင်ပါပါတယ်ကျွန်တော်သင်တန်းသားတွေကိုဒီတက်ပို့ပြီးတော့လွယ်ကူသွားအောင်လို့ကျွန်တော် landing portal မှာသင်တန်းသားတွေအချိန်ရွေးကြည့်လို့ရအောင်ကျွန်တော်တို့ဆွေးနွေးလို့ရအောင်သင်တန်းဆရာတင်ပေးတဲ့ video file နေ powerpoint file နေနောက်သင်ခန်းစာတွေသင်တန်းဆရာရဲ့နေ့အလိုက်ပေါ့ကျွန်တော်တို့ကအဲ့ဒါလေးတွေကိုအစဉ်ဆက်မပြတ်နားထောင်လို့ရအောင်ဆွေးနွေးလို့ရအောင်ပြောလို့ရအောင်လို့ဒါလဲဒီမှာ live ပြီးတော့ကြည့်လို့ရအောင်ကျွန်တော် landing portal နဲ့အတင်မှာဖြစ်ပါတယ်အဲ့ဒါနဲ့ပတ်သက်လို့ဆရာဦးထင်းလင်းကရှင်းပြပါမယ်ကျွန်တော်ကတော့စိုက်ပျိုးရေးပြင်ဝင်းမြေရဲ့အခြေခံ agriculture ဆိုတဲ့ဘာသာရပ်အကြောင်းကိုကျွန်တော်တည့်ရဟိုဆင်းပါမယ်နောက်ဒုတိယတစ်ခေါက်ကတော့လေယာသီးနှံဆိုတော့ကျွန်တော်ကလေယာသီးပါညာပါကျွန်တော်ပါလေးရောဟောဝယ်ကောင်းနေစိတ်အတန်ပြောက်ွာအတန်ပြောက်သွားပြီမီးပြတ်သွားတယ်ချန်နယ်ကြီးလမ်းကျသွားမှာဟုတ်ဟုတ်အဲမတွေ့တော့အစီအစဉ်ကိုထားလိုက်မယ်ဆက်ဆက်ဟုတ်ကဲ့ make the sound like go နောက်တော့ဦးခေါ်လိုက်ဟုတ်ကဲ့ Yeah, so you will hear that sound in the audio, okay? So, yeah, this is in page number 7. So everybody turn on your book at page number 7. I'm going to mute the room here. At the word. I'm going to mute the room here. Let me mute the room. Okay, so now... Celebrity, CIE Dr. Bungwe, Ma, Mesa Biba, and Keiko Abayashin. ကျွန်တော်လားဟုတ်ကဲ့ဆရာကြီးဒေါက်တာတင်း
ဟုတ်တယ်ဟုတ်တယ်ဟုတ်တယ်မပေါ်သေးဘူးညီမကျွန်တော်ရှင်းပြမပေါ်သေးဘူးဟုတ်တယ်မပေါ်သေးလို့အချိန်ကြာတယ်ကျွန်တော်ကျွန်တော်ဟာတော့မွေးမြူဆန်စီတက်သူကနေမှအငိမ့်စာယူထားတဲ့အငိမ့်စာဘာမှခါကြပါခင်ဗျာကျွန်တော်အငိမ့်စာယူကျွန်တော်ရဲ့ 우택도볼이에이나티무우택도양호가네마저너고야바레비어탕고아시세트쿠니티가로저너기친비네디다고리마세아변룩바레에리가네마탕고아시세트가네마2013군니카로라오사이더러묘저교다이메에쿠어코보노므미세세택도아예농가로티무우택도보에리마베저너테우비아가네비마신세다레타부디가기디가되베바모카바모카 두디아 바마카 주 나우순자 주노 바마카 주 니네 주노 2003군에 마 주노 언제사 유게 바레 주노 예 아디가 바다야 가로 주노 2000 1990년에 마 재반 나이가 후가류 택도 아니 마 디 스묘비안 트리산 아하라 비다 보마 주노 투시디에 에 아하라 비다네 빠데 마 주노 마스터 부에 마하테이반 부에 주노 야시게 바레 비로 2000 အဲဂူဒီကနေမှာ2003ခုနှစ်ထိပေါ့နော်အဲဂျပန်နိုင်ငံမှာပဲပြန်မှာဟိုကာရူတက်တို့မှာပဲကျွန်တော်ပါရဂူဘွဲ့ကိုကျွန်တော်ခုနပြောတဲ့စမြုပ်ပြန်တိစ္ဆာအာဟာရပိဒါနဲ့ပဲကျွန်တော်ဒူပြင်းကျွန်တော်ယူခဲ့ပါတယ်အဓိကကျွန်တော်ယူခဲ့တဲ့ဘာသာရပ်ကတော့အဲကျွေးနွားတူးစိတ်တည်ပေါ့နော်အာဟာရပိဒါနဲ့ပတ်သက်ပြီးမှဥမာလေယာဘေးတဲ့တိနာနေကိုဘလို့အသုံးပြုနေမှာဒီစမြုပ်ပြန်တိစ
ဆရာကြီးအတန်ကြားရတယ်ဆရာမဟုတ်ကူပြတ်သွားတယ်ဆရာစလိုက်မပြောင်းသေးလားဆရာဒေါက်တာတင်ငွေစလိုက်ရောက်မလာအောင်မားရုဘက်မှာတွေ့တော့ပြောင်းနေတော့ဘာဖြစ်လို့ဟုတ်လားမားရုဘက်မှာမတွေ့ဟုတ်ဘာပေးထားတယ်ဘို့ ESDF မှာနည်းနည်း mute လုပ်လိုက်ရင်ကောင်းမယ်ချင်းသူရှာအတန်ထွက် Hello ဆက်ဟုတ် okay ဆရာကြားပါပြီဟုတ်ဆရာအတန်ပြောက်သွားလို့ပါဟုတ်ဟုတ်တယ်ဟုတ်တယ်ဟိုလွတ်ကျူပျောက်သွားအဲ့တော့ကျွန်တော်တို့ဒီအဓိကတော့ကျွန်တော်တို့သူတေသနာနဲ့ပတ်သက်မှတော်များဒီစပုတ်ပဲတိစ္ဆာအာဟာရပေါ့မှာသူနွားနဲ့ပတ်သက်ပြီးမှဒီကောက်ရိုးပေါ့နော်စဘာကောက်ရိုးကိုဘလို့ကောက်မုံကျွေးခြင်းအဖြစ်ဒီအဲနှူစမ်းနွားမွေးမြေလုပ်ငန်းတွေမှာအဆင်ပြေမလဲဆိုတာပေါ့နော်နောက်တစ်ခါကျတော့ဒီ layer ဖြစ်တဲ့ပြည်နာဖြစ်တဲ့မှာကလဘဲဂူတို့ပေကြီးဂူတို့ပေါ့နော်မျိုးမျိုးလုပ်ခဲ့ပါတယ်မပေးရိုးတွေပေဒီစင်ရိုးတွေအများကြီးပါပဲကျွန်တော်သူတေသနာလုပ်ခဲ့ကြတာအဲ့တော့အခုဒီမှာတော့ကျွန်တော်ဘာကိုတင်ပြခြင်းလဲဆိုလို့ရှိရင်ကျွန်တော်ဒီအဓိကတော့စဘာကောက်ရိုးနဲ့ပတ်သက်ပြီးမှာပေါ့နော်စဘာကောက်ရိုးဒီလေယာဘေးတိနာနေဖြစ်တဲ့စဘာကောက်ရိုးကျွန်တော်ဒီစားသုံးဖို့အတွက်စဘာဆိုင်တဲ့အဲစဘာတိနာကိုစားပြီးကျွန်တော်စားသုံးကြတယ်ဘေးတွေပြီးစဘာကောက်ရိုးကိုကျွန်တော်ဘယ်လိုသုံးပြီးရင်ကောင်းမလဲဆိုရတာတစ်ချက်ဒါလို့ကျွန်တော်ဦးစားပေးမှပြောကြပြောကြပြီးသို့သောစဘာကောက်ရိုးကိုကျွေးနာနဲ့ဒီမွေးမြေရေးတိတ်ဆန်အထူးဖြင့်ကျွန်တော်သူစိတ်တွေကဒါကျွေးယုံနဲ့လုံလောက်ပြီလားဒါကြွေးလို့ရှင်ဒါပဲကြွေးတဲ့မှာကျွန်တော်မွေးမြေလုပ်ငန်းကောင်းအောင်မလုံလောက်ပြီလားဆိုတော့မလုံလောက်ပါဘူးခင်ဗျစဘာကောက်ရိုးကြွေးရင်ကြွေးရင်ကနေမှနွားတွေပိန်ကျသွားပါတယ်သို့တော်လည်းပဲသူ့ကိုဘယ်လိုလုပ်မှကောင်းအောင်ပြုပြင်မှကြွေးရင်ကောင်းမလဲဆိုတဲ့ဒါဒါလေးကိုကျွန်တော်အချိန်တစ်ချိန်စာဖြစ်ကျွန်တော်အနေနဲ့ဆွေးနွေးသွားမှာဖြစ်ပါတယ်အဲ့တော့အဓိကတော့ဒီနေရာမှာကျွန်တော်ကတစ်ခါတစ်ခါကြလဲစဘာကောက်ရိုးတွေရှိတယ်စဘာကောက်ရိုးကျွေးလို့ရှင်ကျွေးတွေနွားတွေသူ့တွေစိတ်တွေမွေးလို့ရတယ်မွေးလို့ရရင်ဆိုကျွန်တော်နောက်ပိုင်းမှာဟိုစကြက်မြက် area နဲ့ပတ်သက်အများကြီးပြဿနာဖြစ်လာပါဘူးစကြက်မြက်ကအဓိကတော့ဒီအစာနုတွေကိုကျွေးဖို့အစာနုနည်းနည်းကျွေးတဲ့မှများများဖြစ်ထွန်းဖို့ဆိုရင်တော့ကျွန်တော်ကစကြက်မြက်ပြုစုပြောင်းထောင်မှကျွေးမွေးခြင်းအကောင်းဆုံးဖြစ်ပေမဲ့လည်းလောလောဆယ်အချိန်မျိုးမှာစကြက်မြက်ကောင်းမှုမဖြစ်ထွန်းတဲ့အချိန်မျိုးမှာအချိန်တွေမျိုးမှာစဘာကကိုဘလူနီးနဲ့ပြုပြင်ကျွေးရမလဲဆိုရာလေးကိုကျွန်တော်ဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်
ကျွန်တော်တို့ကတော့ကျွန်တော်ကတော့ဒါနဲ့ပတ်သက်မှဟိုတင်ပြသွားမှာဖြစ်ပါအားလုံးကျေးဇူးတင်ပါတယ်ခင်ဗျဒီလောက်ပါပဲခင်ဗျကျေးဇူးတင်ပါတယ်ကျွန်တော်မွေးမြူနေနေလည်းအရင်တော့ကျွန်တော်ဒီစမြုပ်ဒီအာဟာရဗေဒတင်တန်းလဲကျွန်တော်ကဒါဖွင့်ခဲ့ဘူးပါတယ်နောက်တစ်ခါကျပြောင်းမွေးမြေတင်တန်းပွဲမွေးမြေတင်တန်းနောက်တစ်ခါကျဒေတာချက်မွေးမြေတင်တန်းစိတ်မွေးမြေတင်တန်းလဲဆရာကြီးဒေါက်တာမြို့ကျပြောသွားခဲ့လို့ပဲအသုံးရတင်တန်း၄ရက်တင်တန်းနေလဲကျွန်တော်ဟိုဖွင့်ခဲ့ဘူးပါတယ်ခင်ဗျအခုလည်းပဲဆက်ပြီးမှကျွန်တော်ဖွင့်ဖို့ကျွန်တော်ရာထားချက်တွေရှိပါတယ်အဲ့တော့မွေးမြူတင်တန်းအနေနဲ့ပတ်သက်မှလည်းတကယ်လို့ဟိုဖွင့်လာခဲ့လို့ရှင်တော့တယောက်ကြဖို့နဲ့ကျွန်တော်နေဟိုအတိုက်တွန်းဟိုနှုတ်ဆောပါတယ်ခင်ဗျဒီ golden bling ကပဲကျွန်တော်တင် जा ပေးသွားမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျမေးစစ်ကပြောကြားပေးတော့ဆရာကြီးအားကျေးဇူးတင်ရှိပါတယ်ရှင်ဆက်လက်ပြီးဆရာဦးကျန်လင်းမှာမိတ်ဆက်စကားပြောကြားပေးပါရင်ထိတ်ခေါ်အပ်ပါတယ်ရှင်အားလုံးမင်္ဂလာပါကျွန်တော်ကတော့ဆရာဦးကျန်လင်းဆက်လိုက်မြင်ရလားဆက်လိုက်ဆက်လိုက်မြင်ရလားဆက်လိုက်မြင်ရလားမြင်ရပါတယ်ဆက်ဆက်ပုံတော့ဘောကဆက်ပုံကိုမြင်အောင်ဆရာဒီပုံကမြင်ရတယ်ဆက်ပုံနဲ့ဟောရည်ထားတွေ့တယ်ဟုတ်နော်မြင်ရပါတယ်အဲ့တော့အလုံးကိုမဆက်ရမယ်ရှင်ဟမ်အလုံးကိုမဆက်ရမယ်ရှင်ကျွန်တော်နာမည်ဥပြန်နေမှာ1990ခုနှစ်ခုနှစ်ကစက်ပြီးတက်ကူဒီစင်းကနေဝယ်ရပါတယ်တော့ဝယ်ရပြီးတော့ရန်ကုန်ဒေသကောလိပ်နှစ်မှာစက်ပြီးဌာနမှုအဖြစ်နဲ့၃နှစ်ခန့်ဆောင်ရပါတယ်အဲ့ဒါပြီးတဲ့အခါမှာရေစင်းစက်ပြီးတက်ကူကိုပြောင်းလာပြီးတော့ဒီစင်းစက်ပြီးတက်ကူရဲ့ဒီနံဖြစ်ဘူးကာကွယ်ရေးဌာနအန်တမောလော်ဂျီလို့ခေါ်တာပေါ့နော်အဲဒီအန်တမောလော်ဂျီဌာနမှာ16နှစ်ခန့်အမှုထမ်းပါတယ်အဲ့တော့အဲဒီ16နှစ်အမှုထမ်းစဲမှာပဲကျွန်တော်ဩစတြေးလျနိုင်ငံကွန်စလန်တက်ကူကမာသိပန်ဆက်ပြေးဆိုင်မာသိပန် IBM ပေါ့နော်ဒီ Integrated Pest Management Botanical Insecticides နဲ့ကျွန်တော်မာစာပွဲရပါတယ်နောက်1998မှာတောင်းအထွက်ပြီးတော့မှ UN နဲ့ INGO NGO တွေကိုပြောင်းပြီးတော့မှဒီလက်ဖွံ့ဖြိုးရေးလုပ်ငန်းတွေကိုဆောင်ရွက်ပါတယ်အဲ့ဒီမှာလည်းပဲအနည်း20လောက်လွတ်လွတ်ပြီးတဲ့နောက် PA ရဲ့ထွက်တော့2016 21မှာဤသို့လွတ်တော်ကုသရေးအဖြစ်နဲ့တက်လက်မဆန္ဒနယ်ရနေရွေးခံပြီးတော့မှပြည်သူတို့မှာဆက်ပြူရေးမွေးမြူရေးနဲ့ပြည်လဲဖွံ့ဖြိုးရေးကော်မတီရဲ့ဥက္ကဋ္ဌအဖြစ်နဲ့အားနည်းဆောင်ရွက်ခဲ့ပါတယ်။တို့တော့ပြီးတဲ့အခါမှာ UN က UNEP ကိုခေါ်တဲ့ဒီပတ်ဝန်းကျင်ဒီ UN အဖွဲ့ဖွဲ့မှာနှစ်နှစ်ခန့်လုပ်လို့ပါလေ2022အထိပေါ့။2023ကစပြီးတော့ခုဒီနေ့ထိအောင်ကိုရင်ပလေးရဲ့ဒီတံပေးအဖွဲ့အပေါ်ဝင်ဖြစ်ဆောင်ရွက်နေပါတယ်တစ်ခွက်ကလည်းပဲမြန်မာစားသုံးသူများတပ်မကမှာနိုင်ငံကဖြစ်တယ်ဆောင်ရွက်ဆဲဖြစ်ပါတယ်အဲ့တော့ဒီတင်တန်းမှာဒီနိုင်ငံကဝေးရေးနဲ့ပတ်သက်တဲ့ပြည်ပြည်ပူးပွားကာကွယ်ရေးနဲ့ပတ်သက်တဲ့စီရင်စာများကိုဖြောက်ပြီးမှာဖြစ်ပါတယ်အဲ့တော့ဒီမှာတို့ကျွန်တော်ပိုင်းကလက်တွေ့ပိုင်းကိုကြီးဆက်ပါတယ်ဒီနံဖြစ်ဘူးကာကွယ်နေနေတဲ့နည်းတွေကိုသိပါမယ်ဒါက IBM လို့ခေါ်တဲ့ Institute is a best management အကြောင်းလေးတို့ဒီတန်းမြတ်ပေါ့လို့ဒါကိုနားလည်ဝင်ရပါမယ်ပြီးလို့ရှိရင်ပို့ပြီးတော့မှကောင်းတာကတော့ဥဒ္ဒစီကိုစနစ်တကျဘေးကင်းရန်ကင်းနဲ့ကင်တွေတက်ပြီးတော့မှကိုမိရောအောင်းဝင်းကျင်ရောအနေမဖြစ်စေပဲနဲ့ထီထီရောရောအသုံးပြုနိုင်မဲ့ဒီများကိုလည်းပဲအောင်ဖြောင့်ပေးဖို့အစီအစဉ်ရှိပါလေ။ဟုတ်။ဒီတင်နာ personal personal မှာရအောင် IBM နဲ့ pest management လို့ဒီ pest control ပေါ့နော်ဒီတာဝန်တွေကိုသင်ကြားပို့ချနေခဲ့တာဖြစ်ပါတယ်။အခုဆိုရင်မှတ်စဉ်5ရောက်ပါပြီနော်။အဲ့တော့အားလုံးကိုတက်ရောက်တာတွေ့ရတဲ့ကျေးဇူးတင်ပါတယ်။လူရာပြုလာတဲ့အစီအစဉ်လေးမေးလို့ရပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။
Okay, may sabi da da siya uyan ni a Jesu tinchi ba a shin. Salabi siya Dr. Minden yung ma may sa mas ga biyo cha mo shi ba. Siya yi la lam di kwen dain ta. ไอ้คนไหนจ๋าไอ้คนไหนอ๋อฮะโอเคเสร็จเสร็จแล้วพี่เสียอู้ขุนเอไหนมาไม่เสร็จไปบ่ยังเพิ่งจะอ่ะบ่ได้ရှင်เสียเอาสิโอเคโอเคว่ะရှင်เสียเสียไม่เสร็จโอเคๆอารมณ์มงคลครับครับ ကျွန်တော်ကတော့ဥက္ကဋ္ဌနိုင်မှာဟိုမိတ်ဆက်ရမဆိုရင်တော့ကျွန်တော်ကရန်ကုန်စက်မှုတက်ကတူအာရိုင်းဒီကနေပြီးတော့1985ဆက်ဆက်၄ခုနှစ်မှာတော့ကျွန်တော်အင်ဂျင်နီယာဘွယ်စက်မှုအင်ဂျင်နီယာဘွယ်ဘီမက်ကန်တကဘွယ်ရရှိခဲ့ပါတယ်။1985ခုနှစ်မှာတော့ဒီဂျပန်နိုင်ငံစုကူဝတ်ထရိနင်စင်တာပေါ့နော်ကျွန်တော်ဂျာကာရဲ့အစီအစဉ်နဲ့ဒီဖာမကနိုက်ဇေးရှင်းဘာသာရက်ဒီပွဲလုံးတစ်နှစ
6ခုနှစ်ကစပြီးတော့စက်မှုလျာဦးစီးဌာနမှာဒါ2019ခုနှစ်ထိပေါ့လေ33နှစ်ကြာအောင်ယာရုအစဉ်အဆက်ကျွန်တော်ထမ်းဆောင်ခဲ့ပါတယ်အဲစစဦးချင်းကျွန်တော်စက်မှုလျာမှာစက်ပြင်အလုပ်ယုံမှာစက်ပြင်အလုပ်ယုံမှာလက်ထောက်ဆက်ယုံမှုနောက်တော့ကျွန်တော်ကြောက်ဆဲခရိုင်စင်ကိုင်းမြို့နယ်မှာထွန်ဆက်စခန်းမှုနောက်ကျွန်တော်ရန်ကုန်ထောက်ကြံမှာထွန်ဆက်စခန်းမှုနောက်တစ်ခါအဲ့ဒီအနေမှာယာရုတာဝန်တွေပြောင်းလဲပြီးတော့မှရန်ကုန်တိုင်းရယ်ပဲခူးတိုင်းရယ်စကိုင်းတိုင်းရယ်ဒီတိုင်းသုံးနိုင်မှာတိုင်းဦးစီးမှုဖြစ်နေကျွန်တော်တာဝန်ထမ်းဆောင်ခဲ့ပါတယ်အဲ့ဒါနောက်ပြီးတော့ညွန်ကြားရေးမှုကနေဒုတိယညွန်ကြားရေးမှုချုပ်ဖြစ်အဲဆက်မှုလျာမှာတာဝန်ထမ်းဆောင်ခဲ့ပါတယ်အဲ2019ခုနှစ်မှာတော့ဒီဆက်မှုလျာကနေပြီးတော့မှကျွန်တော်တို့အသေးစားစက်မှုလုပ်မှုလုပ်ငန်းဦးစီးဌာနကိုညွှန်ကြားရေးမှုချုပ်ဖြစ်တဲ့ရာထူးတိုးမြင့်ပြောင်းရွှေ့ပြီးတော့မှအဲ့မှာ3နှစ်ခန့်တာဝန်ထမ်းဆောင်ပြီးတော့2022ခုနှစ်နှစ်ဆန်းပိုင်းမှာပဲကျွန်တော်တက်ပြည့်အငြိမ်းစားယူခဲ့တာဖြစ်ပါတယ်အဲ့ခုအငြိမ်းစားယူပြီးတော့ကကျွန်တော် Agro Mefan Limited ဆိုတာကိုကျွန်တော်ထူထောင်ပြီးတော့မှပေါ့နော်ဒီစက်မှုလေယာလုပ်ငန်းနဲ့ဆက်နွယ်တဲ့ဒီအလုပ်လေးတွေကိုလည်းပဲဒါအမှုဆောင်ဒါရိုက်တာဖြစ်နေကျွန်တော်ဆက်လက်ဆောင်ရွက်နေတာဖြစ်ပါတယ်အခုလိုဒီချောင်းတွင်ပြင်ရနေပြီးတော့မှဖွင့်လင်းတဲ့တင်တန်းမှာကျွန်တော်တို့ဟလာဒီတွေ့ကြုံခဲ့ရတဲ့စက်မှုလေယာခန္ဓာနဲ့ပတ်သက်တဲ့ကျွန်တော်လည်းနှစ်ပေါင်းများစွာကျင်လည်ခဲ့ရတဲ့ပေါ့နော်ဒီလေယာသုံးစက်ပစ္စည်းတွေနဲ့ပတ်သက်ပြီးတော့မှကျွန်တော်ရဲ့ဒီအတွေ့အကြုံလေးတွေကိုမျှဝေခွင့်ရတဲ့အတွက်လည်းဒါအားလုံးစီရင်ဆောင်ရွက်ပေးတဲ့လူတွေကျေးဇူးတင်ပါတယ်အဲကျွန်တော်တို့စက်မှုလေယာလုပ်ငန်းကတော့ဟိုစက်ပစ္စည်းတွေကလည်းမျိုးစုံပေါ့နော်ဟိုကျယ်လည်းကျယ်ပြန့်တာပေါ့လေကျေပြန့်တော့ရတဲ့အချိန်လေးမှာအားလုံးကိုကျွန်တော်အသေးစိတ်ဟိုနော်ပို့ချဖို့ဆိုတော့မဖြစ်နိုင်ပြီမဲ့လေပေါ့နော်ဒီအရေးကြီးတဲ့ဒီထွန်ရဲ့ရေပိုင်းရယ်နော်နောက်စက်နဲ့စိုက်တဲ့အပိုင်းရယ်ရိတ်သိမ်းခြွေလေးတဲ့အပိုင်းတွေနဲ့အဲပတ်သက်ပြီးတော့ပါပေါ့နော်ကျွန်တော်နိုင်ငံမှာအသုံးပြုနေတဲ့ဒီလေယာသုံးစက်ကရိယာအမျိုးမျိုးအကြောင်းတွေကိုတည်တည်တိတိုက်တာလေးတွေကိုကျွန်တော် knowledge sharing အနေနဲ့တော့ဆွေးနွေးပြောကြားပေးသွားမှာဖြစ်ပါတယ်အဲဒါအပြင်ဟလာဟိုသိကျင်တာလေးတွေရှိလို့ရှိရင်လည်းပဲကျွန်တော်အပြောပို့ချတဲ့အချိန်လေးမှာပေါ့နော်အဲ့ဒါအပြန်လန်ဆွေးနွေးလို့လည်းရပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့မိတ်ဆက်စကားပြောကြောစားပြီးတော့ဆရာဦးခွင်ရေးနိုင်အောင်ကျေးဇူးတင်ရှိပါတယ်ရှင်ဆက်လက်ပြီးဆရာကြီးဒေါက်တာမောင်မောင်မြင့်မှာမိတ်ဆက်အမစကားပြောကြားပေးပါရင်ဖိတ်ခေါ်အပ်ပါတယ်ရှင်ဟုတ်ကဲ့မင်္ဂလာပါကြားလားမသိဘူးတို့ကျွန်တော်တန်ကြားပါရင်လားတာပါလေပါရှင်။ဟုတ်ကဲ့။ဟိုကျွန်တော်ကတော့ဟိုမမောင်မင်းဖြစ်ပါတယ်။အဲ့တော့ဟိုဇာရီယာရအောင်ပန်းပေါ့နော်ကျွန်တော်ရှမ်းပြည်ဒနုလူမျိုးဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့စက်ပြီးဘွဲကို1989 March မှာကျွန်တော်ရပါတယ်။ sorry ဝင်ဆက်သွားတဲ့ဥယျာဉ်လင်းတို့နဲ့တနစ်သေးပေါ့နော်။အဲ့တော့မဟာသိပ္ပံကျတော့ microbiology ပေါ့နော်အနုဇီဝဗေဒနဲ့မလေးရှားအမျိုးသားတက္ကသိုလ်ကနေပြီးတော့မှ rubber မှာကျတဲ့ဒီဖတ်တော့ problem เนาะရွက်ကြွေယောဂာနဲ့ကျွန်တော်သူတူတူလုပ်ပြီးတော့မလေးရှားနေ95အနေရခဲ့ပါတယ်ပါရဂူဘောကျတော့ရည်စင်းဆက်ပြေးတက်ကတူမှာပဲကျွန်တော်တို့ဒီ2000ခွန်မှာတော့ကျွန်တော်အာလူးလောင်မဲယောဂာနဲ့ပါရဂူဘောရရှိပါတယ်အတွေ့အကြုံတွေကတော့ဟိုဒီ plant pathologist ပေါ့เนาะအပြောအပြီးတော့
အနေနဲ့တောက်လျှောက်လုပ်ခဲ့တာဖြစ်ပါတယ်ဒီဒီစပြည့်တက္ကသိုလ်မှာလည်းဒီတုတ်ပြားနေပြီးတော့မှဒီပရမရပမောက္ခဘောနော်အပြောရရင်ဌာနမှာပမောက္ခအနေနဲ့တာဝန်ထမ်းဆောင်ပြီးတော့မှယူရပမောက္ခချုပ်အနေနဲ့နှစ်နှစ်ခန့်တာဝန်ထမ်းဆောင်ခဲ့ပါတယ်အဲ့တော့လူသက်30နဲ့တနှစ်ခန့်မှာတော့အပြင်ကပြီးတော့ဌာနမှာပဲတာဝန်ထမ်းဆောင်ခဲ့တာဖြစ်ပါတယ်ခုလက်ရှိကတော့ယူမစပီယူမ group ပေါ့နော်ယူမဒီ bank ဥစုကဒီယူမ group မှာပါတယ်မြန်မာစပီညီပညာ limited မှာဒီအကြီးတန်းဒီအမှုဆောင်အရာရှိနေနဲ့ရှင်းတဲ့တော့လုပ်ပြီးတော့မှလက်ရှိရတဲ့အချံပေးအရာရှိနေနဲ့ဆက်လက်ပြီးတော့မှလုဆောင်နေတာဖြစ်ပါတယ်အဲ့တော့ဒီအဖွဲ့ဝင်အနေနဲ့ကတော့ဒီရှေ့တောင်အာရှအာလူလောင်မဲယောဂတိုက်ဖြတ်ရေးအဖွဲ့ပေါ့နော်ဒီအပြည်ဆိုင်အာလူလောင်မဲအာလူဌာနပေါ့နော်အဲ့ဒီမှာဒီအဖွဲ့ဝင်အနေနဲ့တောင်းဟိုမန်ဘာတွေဖြစ်ခဲ့ပါတယ်အဲ့ဒီတင်ကိုရှိတော့အာရှအာလူဒီ link group ပေါ့နော်ဆက်သွယ်ရေးအဖွဲ့မှလည်း member အနေနဲ့တာဝန်ထမ်းဆောင်လို့ရရှိပါတယ်အဲ့တော့ဟို board တောက်လျှောက်လို့မှာလည်းပြောရပြီဒါနဲ့ဝင်လုခဲ့ပြီးတော့မှခုနောက်ပိုင်းမှာတော့ဒီ SAP Limited Limited မှာတော့ဒီရောတစ်ခုလည်းမဟုတ်ဘူးပေါ့နော်စာရေးပြူရေးတွေနဲ့ပတ်သက်ပြီးတော့မှတာဝန်ထမ်းဆောင်လုပ်ကောင်လည်းရှိပါတယ်အဲ့တော့ဟိုကျွန်တော်တင်ကြပို့ချမယ်ဘာသာရေးကတော့အပင်ယောဂပြီးကအလားရဖြစ်ပါလေအဲ့ဒီမှာတော့အပိုင်းခွဲပြီးတော့မှဒီဆွေးနွေးဖို့ပြောသွားမှာဖြစ်ပါတယ်ဘာပိုင်းနေလဲတော့မိသားပေါ့နော်ပညာရကဘယ်လောက်အရေးကြီးကြလဲပညာကဆိုတော့ဘာလဲအပညာရကဘာကြောင့်ဖြစ်တယ်လဲဆိုတော့အပိုင်းကတစ်ပိုင်းပေါ့အပိုင်းကကတော့ဒီဟုတ်ပြီအပြင်မှာယောဂဖြစ်တဲ့ဆိုလို့ရှိရင်ယောဂရဲ့ဘလူရီထူချားချက်တွေနော်ယောဂမဖြစ်တဲ့အပင်နဲ့ယောဂဖြစ်တဲ့အပင်နဲ့ဘာဒီပါချားတယ်လဲဆိုတော့ယောဂရဲ့လက္ခဏာတွေအကြောင်းဖြစ်ပါတယ်။တတိယပိုင်းအနေနဲ့ကတော့ဟုတ်ပြီ။ဒီအပင်နဲ့လူတွေယောဂလက္ခဏာဖြစ်လို့ရှိရင်သူ့မှာယောဂဖြစ်စေတဲ့ဟိုသက်ရှိတဲ့အကြောင်းပေါ့။နော်သူ့အနေနဲ့သူလည်းဘာဖြစ်တာတော့မဟုတ်ဘူး။ယောဂကဖြစ်လို့ရှိရင်တော့သူယောဂဖြစ်စေတဲ့သက်ရှိတဲ့ရှိလိမ့်မယ်။ဘာတွေလဲ။ဟိုရိုဘက်တီးရီးယားရိုဗိုင်းရပ်စ်တို့ပေါ့နော်။ပြီးတော့အဲ့ဒီယောဂဖြစ်တဲ့သက်ရှိတဲ့လက္ခဏာပေါ့နော်။သူတွေကဘယ်လိုနေရှိတယ်လဲဆိုတဲ့အကြောင်းပေါ့နော်။အဲ့ဒါအဲ့ဒီယောဂတွေကဘလူကုဆက်တက်နံ့တယ်ပေါ့ယောဂကုဆက်တက်နံ့ပုံတွေတိမဘလူကကွယ်နေနေလဲဆိုတော့တိမဖြစ်ပါလေအကြောင်းမျိုးတို့လေးနဲ့ကုသလရေနဲ့ကုလအင်းစက်တဲ့နဲ့ကုသလဆက်တဲ့ပေါ့ကုဆက်တက်နံ့ပုံအကြောင်းမျိုးဆက်တာမဖြစ်ပါလေနောက်နံပါတ်5ကတော့ကကွယ်နေနင်းနီးအစီအစဉ်သဘောတရားများပေါ့ဟုတ်ပြီနော်ဒီယောဂကလည်းတည်ပြီးလက္ခဏာတွေလည်းတည်ပြီးတက်ရှိတွေလည်းတည်ပြီးဘလူပြန်ပွားလဲတည်လို့ဆိုတော့နှဆုံးကတော့အဓိကတော့ဘလူကကွယ်နေနင်းနီးဆိုတော့အဲ့ချက်ဖြစ်ပါတယ်အဲ့ဒီအကြောင်းအရာချူနီကောင်းလည်းဖြစ်ပါတယ်နောက်ဆုံးတစ်ချက်ကတော့ဒီအဲ့ဒီအခုဒီဒီလေးကိုဒီမောက်ဆက်ပေါင်းပေါ့နော်ဘက်ဆုံးဘလို့ကပနေနေနေတဲ့လူမလဲဆိုတော့အခြေခံသဘောတရားတွေအတူတူဖြစ်ပါတယ်ဒါလည်းဒီကနေ့ကျတော့တည်းတော့တက္ကသိုလ်မှာဆိုတော့နှစ်နှစ်သုံးနှစ်လောက်တည်ရတော့ပေါ့လေနော်ဒီဝင်လေဒီမှာတော့အခြေအနေကဟိုနှစ်နှစ်လောက်နဲ့တည်ရမှာဆိုတော့ကျတော့အခြေအနေထဲမှာကျင်းချုပ်ပြီးတော့မှတင်ကြားတော့ဖြစ်ပါတယ်ကျွန်တော်တနင်္လာနေ့နေ့တော့တနင်္လာနေ့မှာပြပါလိမ့်မယ်ကျေးဇူးများတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါမိတ်ဆက်ပြောကြားပေးတော့ဆရာကြီးအားကျေးဇူးတင်ရှိပါတယ်ရှင်ဆက်လက်ပြီးဆရာမဒေါက်တာမမကျူမမိတ်ဆက်အမှားစကားပြောကြားပေးပါရင်ဖိတ်ခေါ်အပ်ပါတယ်ရှင်အလုံးဝမင်္ဂလာပါရှင်အတန်ချာမဲ့တင်ပါတယ်ကျားပါလေဆရာမရှင်ကဲကျွန်မနာမည်မမကျူပါကျွန်မကရေစင်းဆက်ပြေးတဲ့သူကအငင်းစားပမုခဖြစ်ပါတယ်အဲ့တော့ကျွန်မနာပြောသားတဲ့မြန်လင်းတို့ဒေါက်တာမမမြင့်တို့နဲ့အတူပဲ consequence ဆက်ပြေးတဲ့သူက1900 March လမှာဆက်ပြေးပညာပွဲရပါတယ်နောက်မဟာဆက်ပြေးပညာပွဲနဲ့ပါဂူဘဲကိုလည်းပဲရေစင်းဆက်ပြေးတဲ့သူကပဲရတာဖြစ်ပါတယ်အဲ့တော့ကျမရဲ့လုပ်ငန်းအတွေ့အကြုံနဲ့ပြောလို့ရှိရင်ကျမတော့လေယာတီးနှံဆက်ပြူရီနဲ့ပတ်သက်တဲ့အထူးပြုခဲ့ဘာသာရကျွမ်းကျင်သူပဲဖြစ်ပါတယ်။အဲ့တော့ကျမဒီတက္ကသိုလ်ကဘွဲ့ရပြီးတဲ့အခါမှာဒေသကိုလိဘူတထောင်ပေါ့ရန်ကုန်မှာပေါ့နော်။အဲ့ဒီမှာကျမလုပ်တဲ့9နှစ်လောက်လုပ်ခဲ့ပါတယ်။အဲ့ဒီကနေပရမိုက်ဒေသကိုလိတွေဖြတ်တဲ့အခါမှာရေစင်းဆက်ပြူတက္ကသိုလ်ကို1982ခုနှစ်မှာရောက်လာပြီးတော့
ဒီဆက်ပြီးတက်သူကနေပြီးတော့ပမုခဆင်းရဲ့အငြိမ်းစားယူခဲ့တာဖြစ်ပါတယ်အဲ့တော့ငြိမ်းစားယူပြီးတဲ့နောက်ပိုင်းမှာမြန်မာအဖွဲ့အစည်းတွေမှာဒီဆက်ပြီးနေဆောင်တဲ့ဒီပေါ့အကြံပေးပုဂ္ဂိုလ်ပေါ့နော်အဲ့တော့ National Consultant Agronomist အဖြစ်နဲ့ကျွန်မဆောင်ရွက်ခဲ့တာဖြစ်ပါတယ်အဲ့တော့နိုင်ငံကအဖွဲ့အစည်းတွေဖြစ်တဲ့ FAO World Bank, ADB, UNIDO, SARE, ဒီပေါ့ဒီနိုင်ငံကအဖွဲ့အစည်းတွေမှာလည်းပဲဆက်ပြီးစီမံကိန်းတွေမှာကျွန်မတောင်းဆိုခဲ့ပါတယ်အခုလက်ရှိ ဒီကျွန်မဖရီးလန်းအဂရီကัลချာကွန်ဆัลတန့်အဖြစ်နဲ့ဆောင်ရွက်နေရှိပါတယ်အဲ့တော့ဒီကျွန်မဒီပြင်ဆင်ယူပြီးတဲ့နောက်ပိုင်းမှာကျွန်မဒီအများစုကတော့ကျွန်မသင်တန်းပေးတဲ့လုပ်ငန်းတွေကိုလုပ်ရတာဖြစ်ပါတယ်အဲ့ဒီလိုဖြစ်တော့ဆက်ပြီးစေကုံနေတယ်ကုမ္ပဏီဝန်ထမ်းတွေမြန်မာမှာလည်းရှိဆက်ပြီးဝန်ထမ်းတွေပြီးတော့တောင်းသူတွေကို ပြင်ညာပေးတင်ရည်အများကြီးပြခဲ့တာဖြစ်ပါတယ်ထို့ဒီပဲစက်ကလေးနဲ့ဆိုင်တဲ့ဆောင်းပါးတွေစောင်းတွေကိုလည်းရေးသားခဲ့တာဖြစ်ပါတယ်ဒါကတော့ကျွန်မရဲ့ဝိရယဆိုရင်ကျွန်မအဲ့တော့ကျွန်မတင်မဲ့ဘာသာရပ်ကတော့ဒီစပန်းစဒီစပန်းဆိုင်ဒီဘုဒ္ဓဘာသာအကောင်းဆုံးစီမံခန့်ခွဲခြင်းဆိုတဲ့ခေါင်းစဉ်မှာပဲအင်္ဂလိပ်လိုပြောလို့ရှင်တော့ best management practices in rice production လေးဖြစ်ပါတယ်အဲ့တော့ကျွန်မဒီစပါးဆိုင်ကျူးချင်းစပါးပါစပါးဆိုတဲ့ဘာသာရပ်ကလည်းအကောင်နမီရဲ့အဓိကပါဒရဲ့တစ်ခုလည်းပဲဖြစ်ပါတယ်ဒီစပါးဆိုင်ကျူးတဲ့ပညာရပ်ကိုကျွန်မဆက်ပြီးတက်သူမှာဒီသင်ကြားခဲ့တာဖြစ်ပါတယ်မဟာသိတ္တန်တန်းမှာရမရာဘွေးချူတန်းမှာ အဲ့တော့ဘာလို့ဒီမှာကျွန်မသင်ကြားခဲ့တာဖြစ်ပါတယ်လက်တွေ့လည်းပဲစပါးနဲ့ပတ်သက်တဲ့သူတင်သားတွေလည်းပဲကျွန်မများစွာလုပ်ဆောင်ခဲ့တာဖြစ်ပါတယ်အခုဒီတင်နာမှာကျွန်မပို့ချလိုက်ခါမှာအဲ့တော့စပါးမှာအဓိကသူကဏ္ဍအပိုင်း၃ခုရှိတာပေါ့နော်အဲ့တော့ပင်ပန်းကြီးထွားတဲ့အဆင့်နောက်မျိုးပါးတဲ့အဆင့်နဲ့ရေပင်းနဲ့ရေမဲ့အဆင့်ဆိုပြီးတော့အဆင့်၃ဆင့်ရှိပါတယ်အဲ့ဒီအဆင့်၃
ဒီစေရေစမတ်မဲ့ကိုရေတင်းကြီးဆိုတဲ့အချိန်မှာလည်းရေတင်းစင်နဲ့ရေတင်းကြီးနောက်ပိုင်းမှာအဲဆောင်းရမယ့်အဆင့်ပေါ့နော်။ဒီလိုရှိရင်စပါးရေတင်းရေတင်းကြီးဟိုချွေလေးကြီးအချောက်ကန်ကြီးတိုးလုံးကြီးအဲကြိတ်ခွဲကြီးစသဖြင့်ပေါ့နော်။ဒီအဆင့်တွေမှာလည်းအကောင်းဆုံးဘယ်လိုစီမံခန့်ခွဲမလဲဆိုတဲ့အကြောင်းအရာတွေကိုကျွန်တော်ပို့ချပေးမှာဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်ရှင်။ Hello, Sama. Sama doi ma shi lam. Sama ma shi jo lai ba la. Po ma no Sama ni ma gao ya ngun wa ni. Oh ya le. Sama wa cha pyo lai ba la tu a paung ne a wa o sto pro da so tin ma ba mo. Okay. Cha nau ti yo pyo lai ba no. Celebrity sia u khin maung nyu ma maise ma saka pyo cha pe ba yan phik kho a ba le shin sia u khin maung nyu shi da shin hoke shi ba le khmyar ha hoke ho jino tan cha la mi khmyar cha ba le sia hoke ba khmyar ho shu yang lu myin ga tin nan sia chan myar myar a lo ne tin nan tin nan na myar naw ta ka di tin nan go khun le ko cha nai aw pam mo kun di pe cha de khun nan myar a lo ကျွန်တော်ပေါင်းတဲ့ခါညောင်းပါစေကြောင်းဥစွာတုံ့ဆက်တာပါတယ်။အဲကျွန်တော်ကတော့ဟိုခမောင်ညောင်းဖြစ်ပါတယ်။ကျွန်တော်ဒီသင်တန်းမှာကျွန်တော်လေ့လာခဲ့တဲ့တွေ့ပညာရနဲ့ကျွန်တော်တွေ့ကြုံခဲ့ရတဲ့တွေ့ကြုံပေါ်မူတည်ပြီးတော့မှဒီ agriculture extension ပညာရနဲ့ဆိုင်တဲ့ဗတ်ရက်ကိုပို့ချသွားမှာဖြစ်ပါတယ်။အဲတော့အဲ agriculture extension နဲ့ပတ်သက်လို့ဟိုကျွန်တော်ရဲ့ sorry ပါကျွန်တော်ရဲ့ကိုရီးယားဆိုရင်အချင်းကိုလို့ဖြစ်နေကျွန်တော်ဒီမှာအဲပေါ်ပြထားပြီးလည်းဖြစ်ပါတယ်။အ
အဓိကတော့ကျွန်တော်ဟို83နှစ်မှာကျွန်တော်ပြီးဒီဘွဲကိုယူခဲ့ပါတယ်ယူခဲ့ပြီးတော့အဲဒီပြီးပြီးချင်းပဲကျွန်တော်တို့ဒီ player side bio corporation မှာအလုပ်တင်ဘဝကိုစပြီးတော့မှအလုပ်စတုပ်ခဲ့ပါတယ်လုပ်ခဲ့ပြီးတော့ဒီကျွန်တော်မြို့နယ်မန်နေဂျာ KI မန်နေဂျာအတိုင်းမန်နေဂျာအချင်းချင်းပေါ့လေအဲ့လိုအချင်းချင်းမြို့နယ်များမှာရန်များမှာနောက်တခါတိုင်းဒေသကြီးအဲ့လိုတာဝန်ယူခဲ့ပြီးတော့ဒီနောက်ဆုံးအနေနဲ့တော့ကျွန်တော်2022ခုနှစ်မှာစိုက်ပျိုးဌာနရုံးချုပ်မှာစိုက်ပျိုးပညာပေးဌာနခွဲရဲ့ဒီညွှန်ကြားမှုအနေနဲ့အဲကျွန်တော်ပြင်ဆင်ယူခဲ့ပါတယ်အဲ့တော့ဟိုနေရာမှာဟိုကျွန်တော်အနေနဲ့ဟိုသင်ကြားမဲ့ဘာသာရပ်နဲ့ပတ်သက်လို့အနေငယ်ဆွေးနွေးလို့လာကတော့ဒီ agriculture extension ကိုတော့အရင်တော့1990မတိုင်ခင်လောက်ထိကတော့ကျွန်တော်တို့တိုက်ရိုက်ပေါ့လေဒီတိုးချက်ပညာပေးဆိုပြီးတော့မှအဲ့လိုဟိုပြန်ခဲ့တာပေါ့နော်ပြန်ခဲ့ပြီးတော့နောက်ပိုင်း90နောက်ပိုင်းကျတော့ကျွန်တော်တို့ဒီ agriculture extension ကိုစိုက်ပျိုးပညာပေးဆိုပြီးတော့မှဒီစီလီအောင်ပေါ့နော်နားလည်လွယ်အောင်ပြုပြင်ပြောင်းလဲပြီးတော့မှဟိုပို့ဆိုခဲ့ပါတယ်အဲ့တော့ကျွန်တော်ဆွေးနွေးပို့ချမယ်ဟိုပါတယ်အနေနဲ့ကလည်းပဲဒီ agriculture extension ဆိုတာကဘာလဲပေါ့နော်ဘာလဲနောက်တစ်ခါဒီကျွန်တော်တို့ဒီ agriculture extension နဲ့ဆိုင်တဲ့ principle ပေါ့နော်အခြေခံပူပေါင်းယူတာဘာတွေရှိမလဲပေါ့အဲနောက်ပြီးတော့ဒီ agriculture extension work ဒီလုပ်ငန်းပေါ့အဲ့ဒီလုပ်ငန်းကြီးကသူ့အတိတ်တွေကိုကျွန်တော်ဘယ်လိုပေါ်ဆောင်ရမလဲဆိုတော့ပိုင်းနဲ့အဲ့ဒါရဲ့ကြီးရွယ်ချက်ပေါ့နော်ကျွန်တော်တို့ဒီ extension ဟို work plan တွေလုပ်ရတဲ့ကြီးရွယ်ချက်ကဘာဆောင်လုပ်ရတာလဲဆိုတာကိုကျွန်တော်လည်းဆွေးနွေးမှဖြစ်ပါတယ်ပြီးတော့ဒီ agriculture extension မှာလည်းပဲဒီ administration ပေါ့နော်သူစီမံခန့်ခွဲတဲ့ဟိုလုပ်ငန်းပါတာဖြစ်တဲ့အဲ့ဒါစီမံခန့်ခွဲရဲ့ဆိုင်တဲ့လုပ်ငန်းတွေတွေကဘာတွေဖြစ်မလဲပေါ့နော်ဒါတွေလည်းပဲကျွန်တော်လေ့လာခဲ့သမျှရေတွေ့ကြုံခဲ့သမျှပုံအခြေခံတော့ကျွန်တော်ဆွေးနွေးပြီးမှဖြစ်ပါတယ်ပြီးတော့အဓိကအရေးကြီးတာကတော့ဒီ components ပေါ့နော်ဒီအဲ့ဒီ agriculture extension နဲ့ဆိုင်တဲ့ components ကဘာတွေဖြစ်မလဲအဲနောက်တစ်ခါအဲ့ဒီ component တွေကြောက်အောင်ပေါ့နော်ကျွန်တော်တို့ဒီ service ပေးတာပေါ့နော် service ပေးတာတွေကဘယ်လိုလုပ်ရတာလဲပေါ့အဲနောက်ပြီးတော့အခုနာမည်ဟိုပါပေါ့နော်ကျွန်တော်တို့ agriculture extension နဲ့ပတ်သက်မဖြစ်မနေသိရမယ်ဒီ lead line ပေါ့နော် method 3ခုအကြောင်းနဲ့အဲ့ဒီ method 3ခုအပေါ်မှာဒီကျွန်တော်တို့ဒီဟိုပါပေါ့နော်ခင်ဗျရဲ့ list တွေနဲ့ဘာတွေဘယ်လိုလုပ်နေသလဲဆိုတာလေးလာစကျွန်တော်ဆွေးနွေးပေးမှာဖြစ်ပါတယ်အဲနောက်ဆုံးအနေနဲ့ကတော့ကျွန်တော်ဒီ agriculture extension မှာပေါ့เนาะအဓိကကကျွန်တော်ပညာပေးနေုံနဲ့ပုံဖဲနဲ့ပေါ့လေဒီအစိုးရဌာနတွေရဲ့နောက်တစ်ခါသက်ဆိုင်ဟိုပါပေါ့เนาะသက်ဆိုင်နေတဲ့ဟို NGO NGO တွေရဲ့အဲနောက်ပြီးတော့ဖွဲ့စည်းတွေပေါ့เนาะဖွဲ့စည်းတွေဒီ stakeholder တွေနဲ့ဆိုင်တဲ့ဖွဲ့စည်းတွေ supply chain နဲ့ဆိုင်တဲ့ဖွဲ့စည်းတွေပေါ့เนาะဒီဖွဲ့စည်းတွေเนี่ยကိုကျွန်တော်တို့ဒီ essential workers တွေကဘယ်လိုပေါင်းစပ်ဆောင်ရမလဲဆိုတဲ့အနေထားနဲ့ဒီ agriculture extension ဆောင်တဲ့နေရာမှာတွေ့ကြုံနိုင်တဲ့အခက်အခဲတွေဟန်တာတွေပါလို့ရှိလေအဲ့ဒီကိုကြော်လွားနိုင်အောင်ကိုဆောင်ရွက်မလဲအဲနောက်တစ်ခါအဓိကဆေး extension ရဲ့ဟိုပါပေါ့နော်ထိရောက်မှုပေါ့နော်နောက်တော့သူ့ရဲ့အရေးအတွေးပေါ့နော်အဲ့ဒါကိုဘယ်လိုတိုင်းတာမှုလို့လဲဆောင်ရွက်မလဲဆိုတာတွေကိုဒါသုံးသပ်ပြီးတော့မှကျွန်တော်ဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်အဲ့တော့ခုလိုကျွန်တော်အနေနဲ့ကျွန်တော်ကဟိုလေ့လာခဲ့သမျှတွေ့ကြုံခဲ့သမျှအနေထားတွေပေါ်မှာဆွေးနွေးခွင့်ပေးတဲ့နော်ဒီရှိအောင်လင်ပြင်ကဆရာကြီးနဲ့တကွာဒီစီဗယ်လူများအားလုံးနော်ကျေးဇူးတင်တဲ့အကြောင်းကျွန်တော်လည်းကျွန်တော်ပြန်ဆွေးနွေးပြပါမယ်ဟုတ်ကဲ့ Okay မိတ်ဆက်ပြောကြပြသတော့ဆရာဦးခင်မောင်ညွန့်အားကျေးဇူးတင်ရှိပါတယ်ရှင်ဆက်လက်ပြီးမိတ်ဆက်စကားပြောကြပြပါရင်ဆရာမတော်တန်တန်ထီအားဖိတ်ခေါ်အပ်ပါတယ်ရှင်အားလုံးမင်္ဂလာပါရှင်ဆရာကြီးနဲ့တကွာတယောက်လာတဲ့ဆရာဆရာမများတဏ္ဍာများတောင်လေးလာသူများအားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်။ကျွန်မကတော့တဏ္ဍထိပ်ပါရှင်။ကျွန်မကတော့1983ခုနှစ်မှာစိုက်ပျိုးရေးပညာပွဲ BG ကိုစိုက်ရေးစင်းစိုက်ပျိုးရေးတက္ကသိုလ်အနေပြောရရှိခဲ့ပါတယ်။နောက်မဟာသိပ္ပံပေါ့နော်သိပ္ပံပွဲကကြတော့2004ခုနှစ်မှာဒီစိုက်ပျိုးစီးပွားဘာသာရပ်နဲ့ဘာသာရပ်နဲ့ရရှိခဲ့ပါတယ်။
ကျမရဲ့လုပ်ငန်းအတွေ့အကြုံကတော့ကျမက1983ပေါ့နော်ဘွေရပြီးကြတယ်ခုနဆရာဦးခမောင်ညွန့်တို့နဲ့ same page တွေပါပဲ1983ခုနှစ်မှာဘွေရပြီးကြတယ်ကကျမတို့အရင်တော့ကတော့မြန်မာစိုက်ပျိုးရေးလုပ်ငန်းပေါ့နော်အခုစိုက်ပျိုးရေးဦးစီးဌာနပေါ့လေအဲ့တော့1983ကနေ2018အထိကျမတို့စိုက်ပျိုးရေးဦးစီးဌာနမှာတာဝန်ထမ်းဆောင်ပေးပါတယ်လို့ထမ်းဆောင်ခဲ့တဲ့ချိန်ကနေပြီးတော့မှကျမစိုက်ပျိုးရေးပညာပေးရေးလုပ်ငန်းတွေပေါ့နော်စကိုင်းပဲခူးပေါ့နော်နောက်အေယာဝတီမန္တလေးနောက်တကဟိုတုံးချသူတေသနာလုပ်ငန်းနောက်တကတိနံကာကွယ်ရေးလုပ်ငန်းဒီလုပ်ငန်းนี่မှာကျွန်မဆောင်ရွက်ခဲ့ပါတယ်တောင်သူပညာပေးရေးလုပ်ငန်းတွေပေါ့နော်နောက် UNDP တို့နောက်တော့အစားဖွံ့ဖြိုးရေးဘဏ်တို့ပေါ့နော်အဲ့ဒီစီမံကိန်းတွေဟိုမှာလဲကျွန်မမန္တလေးအေယာဝတီပေါ့နော်ဟိုမှာလဲဆောင်ရွက်ခဲ့ပါတယ်အဲ့တော့2083ကနေ2018ဆို2018စိုက်ပျိုးရေးဦးစီးဌာနမှာဒုတိယညွှန်ကြားရေးမှူးအစဉ်နဲ့စိုက်ပျိုးရေးပေါ့နော်ဟို planning ပေါ့စီမံကိန်းရေးဆွဲစီစစ်သုံးသပ်ရေးဌာနခွဲမှာဆောင်ရွက်ခဲ့ဒုညွှန်မှုအစဉ်နဲ့ဆောင်ရွက်ခဲ့ပြီးတော့မှာ2019ကနေ2020မှာတော့ကျွန်တော်စီမံကိန်းဦးစီးဌာနဒီဆိုင်မွေးဆိုင်ဝင်ကြီးဌာနလက်အောက်မှာရှိတဲ့စီမံကိန်းဦးစီးဌာနအစဉ် division ပေါ့နော်အဲပြောရမယ်ဆိုရင်တော့ regional division ပါပဲ international cooperation division မှာညွှန်ကြားရေးမှူးအစဉ်နဲ့ဒီမှာတာဝန်ထမ်းဆောင်ခဲ့ပါတယ်။နောက်တက်ပြီးပြင်ဆင်ယူခဲ့ပါတယ်။ကျွန်မရဲ့လုပ်ငန်းအတွေ့အကြုံအနေနဲ့နေရာဒေသတွေမှာပေါ့ဒီမှာစီမံကိန်းမြောက်များစွာကိုလည်းဟိုအတူပူပေါင်းပေါ့နော်။စီမံကိန်းရေးဆွဲတဲ့အခါမှာလည်းပူပေါင်းဆောင်ရွက်ခဲ့ရပါတယ်။နောက်တစ်ခါ management ဘိုင်းနောက် evolve ဘိုင်းနေဆောင်ရွက်ခဲ့ပါတယ်။နောက်ကျွန်မရရှိခဲ့တဲ့ဘွဲ့ဒီမှာလက်ရှိမှာတော့ကျွန်မ golden plate မှာပေါ့နော်အကြံပေးတူအနေနဲ့ကျွန်မဆောင်ရက်ခဲ့ရှိပါတယ်။ကျွန်မဒီအခြေခံစိုက်ပျိုးရေးလက်မှတ်ရတင်တန်းမှာတော့ကျွန်မကစိုက်ပျိုးစီးပွားပေါ့နော်စိုက်ပျိုးစီးပွားအနေနဲ့ကျွန်မတရေတင်တန်းနှစ်နာရီပေါ့နော်ညာပဲတစ်ချိန်တင်တန်းယူထားတာရှိပါတယ်။အဲ့တော့အဲ့ဒီစိုက်ပျိုးစီးပွားမှာစိုက်ပျိုးထာကစပြီးတော့ထွက်ပြီးတော့ market ပေါ့နော်ဈေးခွက်ကိုရောက်တဲ့အချိန်တောင်သူတွေရေတကယ်စိုက်ပျိုးသူတွေကဝါသနာလျောက်ပဲစိုက်ဆိုင်เนาะဟိုတကယ်လဲဟိုတက်ရှိကျမ်းမာခြင်းပေါ့နော်တစ်ပင်ဆိုင်ဆိုတဲ့သဘောမျိုးပေါ့နော်အပြောဆိုင်တာပဲဖြစ်ဖြစ်စီးပွားဖြစ်ဆိုင်တာပဲဖြစ်ဖြစ်တကယ်တမ်းတွင်းလိုက်ရတဲ့မြေကြီးမှာငွေကြေးနဲ့တွင်းလိုက်ရတယ်အင်အားတွေစိုက်ထုတ်လိုက်ရတယ်အချိန်တွေပေးလိုက်ရတယ်ဒါကြောင့်မို့ဒီအားတွေကိုနောက်ပိုင်းလာမဲ့နောက်ဆုံးထွက်လာတဲ့တင်းနံမှာပေါ့နော်အကျိုးကျေးဇူးနဲ့ဟိုအမျက်ရဖို့လူတွေကလိုအပ်လာတယ်ပေါ့နော်အဲ့ခါကျတော့စိုက်ပျိုးစီးပွားအနေနဲ့စိုက်ပျိုးချိန်ကစပြီးတော့နောက်ဆုံးဈေးခွက်ရောက်တဲ့အချိန်ဘလို့အချက်တည်းဘူးเนาะ view ဆိုင်ပြီးတော့ဆောင်ရွက်ရမယ်လေ့လာရမယ်မှတ်တမ်းမှတ်ရထားရမယ်နောက်ဒီတောင်းလျှောက်မှာတွေးကြည့်လာရမယ် risk ပေါ့နော်အဲဟိုစာဖြစ်နိုင်ခြေရှိတဲ့အန်တီရယ်တွေပေါ့နော်အဲ့လိုဘလို့အန်တီရယ်မျိုးတွေရှိတယ်ကိုယ့်ရဲ့အလန်းမမီနိုင်တဲ့အန်တီရယ်တွေရှိပါတယ်ကိုယ့်ရဲ့လက်လန်းမမီတဲ့အန်တီရယ်မျိုးတွေကိုများတွေ့ကြုံရလို့ရှိရင်ဘလို့မျိုးများကြုံလာရမလဲပေါ့နော်ဘလို့မျိုးများစီမံရမလဲဆိုတဲ့အချက်ကလေးတွေနောက်တစ်ခုကတော့ဒီလိုတွေ့ကြုံလာရတဲ့ challenge တွေပေါ့နော်စိန်ခေါ်မှုတွေကိုဘလို့အခွင့်အရေးအဖြစ်ပြောင်းလဲပြီးတော့ဆောင်ရွက်သွားတန်ရမယ်လေဆိုရင်အချက်ကလေးတွေကိုကျွန်မဆွေးနွေးသွားမှာဖြစ်ပါတယ်။ကျွန်မဆွေးနွေးမယ့်ရက်ကတော့အခုအစီအစဉ်ရဆိုရင်တော့ကျွန်မအောက်တိုဘာ22ရက်နေ့ဖြစ်ပါတယ်။ဒါကြောင့်မလို့ see you on October 22ပေါ့နော်။ကျေးဇူးတင်ပါတယ်မေးဆက်ပြောကြပေးတော့ဆရာမတန်တန်တီအားကျေးဇူးတင်ရှိပါတယ်ရှင်ဆက်လက်ပြီးဆရာဦးတော်မူအောင်မှမေးဆက်စကားပြောကြပေးပါရင်ဖိတ်ခေါ်အပ်ပါတယ်ရှင်โอเคဒီနေ့ BASCCC ရဲ့ကျွန်တော်တို့ webinar လေးမှာကြွားရောက်လာကြတဲ့ဆရာကြီးဆရာမကြီးတွေနောက်ဒီသင်တန်းကိုစိတ်ဝင်စားလို့အဲတက်ရောက်လာကြတဲ့သူတွေနောက်ဒီပွဲကိုစီစဉ်ပေးတဲ့အဲဆရာဆရာမတွေအားလုံးမင်္ဂလာပါလို့ကျွန်တော်အနေနဲ့ဥစွာနှုတ်ခွန်းဆက်သလိုပါတယ်အဲ့တော့ကျွန်တော်ကတော့ကျွန်တော်နာမည်ဂျုံမှုအောင်လို့ခေါ်ပါတယ်ကျွန်တော်က1998ခုနှစ်မှာဒီရေစင်းသစ်တော်တက်ကတူအနေနဲ့မှာသစ်တော်ပညာပွဲကိုရရှိခဲ့ပါတယ်2006ခုနှစ်မှာတော့ကျွန်တော်ဂျာမနီနိုင်ငံဒရက်ရှင်မြို့ကနေပြီးတော့မဟာသိပ္ပံသစ်တော်ပွဲကိုရရှိခဲ့ပါတယ်ဆိုတော့အဲ့ဒီမှာကျွန်တော်ရဲ့အဓိက specialize ရတဲ့ဘာသာရပ်ကဘာလဲဆိုလို့ရှိရင်သီနှံသစ်တော်ရောနောစိုက်ပျိုးခြင်းဆိုတဲ့အကြောင်းအရာနဲ့ကျွန်တော်က master ပွဲယူခဲ့ပါတယ်အဲ့တော့2012ခုနှစ်မှာတော့ကျွန်တော်အကြံပေးပညာရှင်ပေါ့နော်
national consultant in it, the NGO, INGO, Puerto Myanmar, General Soyonica Bidoma, Naransanagunima, General Rudy Manangan, Vido, Yiswe, Topian Lady, Yadubian Musa and Muwada, Mahavia, Ned Lungansin Sure, the process Jima, General Nine, consultant by Naraka Wabono, Nia Kanda Musum, General Pound Vido, Sonia Kevare. အဲ့တော့နောက်ဆက်6ခုနှစ်မှာတော့ကျွန်တော်တို့ဘောင်းညင်ထင်းသိမ်းဦးဇီဌာနနဲ့ဒီ UNEP နဲ့ဘူပေါင်းပြီးတော့အကောင့်ထည့်ဖို့တဲ့မြန်မာနိုင်ငံရဲ့အမျိုးသားစစ်ရာသီဥပြောင်းလဲမှုဆိုင်ရာစီရင်ခံစာပြုစုရေးဆွေးနွေးစီမံကိန်းမှာကျွန်တော်စီမံကိန်းမန်နေဂျာဖြစ်နေတာဝန်ထမ်းဆောင်ခဲ့ပါတယ်အဲ့တော့2021မှာတော့ကျွန်တော်ဒီ UNEP CCC ရန်ရမှာပြည်တဲ့ဒီနိမညာဆိုင်ရာရာသီဥပြောင်းလဲမှုနဲ့ပတ်သက်လို့နိမညာကြွမ်းကြွမ်းမှု Credit Carbon Market စပြီးတော့ Local Soil Food ဆိုပြီးတော့ India နိုင်ငံ EKN Energy Service လို့ခေါ်တဲ့အဲကုမ္ပဏီနဲ့ကျွန်တော်တို့ဟိုသဘောတူ MOU ကျွန်တော်တို့လက်မှတ်ထိုးပြီးတော့မှာမြန်မာနိုင်ငံမှာ Carbon Credit စီမံကိန်းတွေပေါ်လာဖို့ဆိုပြီးတော့ဆောင်ရွက်လျက်ရှိပါတယ်2021ခုနှစ်မှာတော့ကျွန်တော်ဒီပိုက်ကျူလီယာအာဝန်ဆောင်မှုလုပ်ငန်းဆိုတဲ့ကုမ္ပဏီကိုကုမ္ပဏီတစ်ခုဆောင်ထူထောင်ပြီးတော့ခုနပြောတဲ့ရာသီဥတုပြောင်းလဲမှုရောနေသက်တာရေးနဲ့ရန်ပြောင်းလဲမှုလန်နေကြီးတွေဖြစ်စီဒီလုပ်ငန်းဆောင်တာတွေအားလုံးကျွန်တော်တို့ကုမ္ပဏီကနေပြီးတော့ဦးဆောင်ပြီးတော့လုပ်ပေးနေပါတယ်အဲ့တော့ခုဒီ
advisor အနေနဲ့ပါဝင်ဆောင်ရွက်နေတာဖြစ်ပါတယ်ဆိုတော့ကျွန်တော်အနေနဲ့ဒီသင်တန်းလေးမှာဘာတွေပို့ချမလဲဆိုတော့ကျွန်တော်ကိုယ်တိုင်လည်းကျွန်တော်တကြွန့်ခဲ့တာကသီနံတတော်ရောနောဆက်ပြူခြင်းဆိုတဲ့အကြောင်းအရာကိုအာကျွန်တော်အနေနဲ့ထဲထဲဝင်ဝင်ပို့ချပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ပြောမယ့်အကြောင်းအရာတွေထဲမှာဒီအသီနသတောဆိုတာဘာလဲပေါ့နော်အဲသူ့ကိုဆိုက်ရတဲ့ရွေချက်ကဘာလို့အသီနသတောကိုဆိုက်ရတာလဲပေါ့အဲ့တော့အသီနသတောကိုပေါင်းမယ်ဆိုလို့ရှိရင်ဘာတွေပေါင်းပြီးတော့ဘလို့ဆိုက်ရတာလဲပေါ့နောက်တစ်ခါသူ့ကိုဆိုက်လိုက်ခြင်းအဖြစ်ဘာကြီးကျိုးကျေးဇူးတွေရနိုင်တာလဲပေါ့နောက်ပြီးတော့ကျွန်တော်ညီမနိုင်ငံမှာအဲတွေ့ရတဲ့ဒီအသီနသတောအနေနဲ့ဟိုပါပေါ့နော်ရောနောဆိုက်ပြုလို့ရတဲ့ဒီ multi purpose trees တွေကဘာတွေရှိတယ်လဲပေါ့ဆက်တဲ့ဖြစ်ကျွန်တော်တို့ဒီသီးနှံတတော်စိုက်ပျိုးနီးပညာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီဟိုပါမနော်ဒီသင်တန်းလေးမှာကျွန်တော်ထဲထဲဝင်ဝင်လေးဆွေးနွေးပြီးသွားမှာဖြစ်ပါတယ်အဲ့ဒါအပြင်ကျွန်တော်တို့အချိန်အကလေးများကျွန်တော်တို့မှာပေးလာခဲ့ဦးမယ်ရှားဦးနှစ်နာရီအတွင်းမှာပေးလာခဲ့ဦးမယ်ဆိုရင်တော့ကျွန်တော်တို့ဒီ natural resource management နေရာနေပြီးတော့မှဒီမြေရေလေနဲ့ဆက်မီလီနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကျွန်တော်ဆွေးနွေးရင်းနဲ့အဲ့ဒီထဲမှာ waste ဆိုတဲ့ခန္ဓာလေးတစ်ခုမှာဒီ waste ကနေပြီးတော့မှအဲကျွန်တော်တို့တောင်သူသီးနှံတွေအတွက်အကျိုးဖြစ်ထွန်းပြီးစေမဲ့ဒီဇီဝမီးသွေးပေါ့နော် biochar ကိုဘလို့ထုတ်လို့ရသလဲဆိုတဲ့အဲအပိုင်းလေးပါကျွန်တော်နေနဲ့အချိန်ရခဲ့ရင်တော့ဖြည့်ဆွက်ပြီးတော့ဆွေးနွေးတင်ပြတော့မှာဖြစ်ပါတယ်အဲ့တော့အကယ်၍ကျွန်တော်ဒါပုံမှန် schedule ရဆိုရင်တော့ကျွန်တော်25 October မှာအဲနှစ်နာရီကြာဆွေးနွေးတော့မှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျโอเคไม่เสร็จไปต่อเสียอู้จอมอ๋องอ่ะเจตุตินရှိပါတယ်ရှင်ဒီဆရာဦးရခွန်တော့ကြော်လိုက်မယ်เนาะဆရာဦးရခွန်လာလားမသိဘူးဟုတ်ပါဘူးကြော်လိုက်ပါကြော်လိုက်ပါโอเคဆရာဆလဘီဆရာဦးထိန်လင်းအောင်မှာမိတ်ဆက်စကားပြောကြပေးပါယင်ဖိတ်ခေါ်အပ်ပါတယ်ရှင်ဟုတ်မင်္ဂလာပါဆရာဦးဆရာတို့ဟုတ်အခုဒီတင်တဲ့မိတ်ဆက်ဘွယ်ပေါ့လေတင်တဲ့မိတ်ဆက်ဘွယ်မှာဒီတက်ရောက်လာကြတဲ့ဒီဆရာကြီးဆရာမကြီးတွေရောပေါ့နော်နောက်တင်တဲ့ကိုစိတ်ဝင်စားတဲ့သူတွေရောတက်ရောက်မဲ့ပုံစံတွေအားလုံးကိုပထမဦးစွာမင်္ဂလာပါလို့ကျွန်တော်နှုတ်ခွန်းဆက်ပါတယ်ပေါ့နော်ကျွန်တော်အနေနဲ့ကတော့ခုနဒီ digital ဘာပေါ့ဒီဆရာတို့ဒီတင်တဲ့နေတက်သူတွေအတွက်ပေါ့နော်လေးလာတဲ့ခါမှာအထောက်အကူပြုမဲ့ဒီနည်းပညာလေးတွေနဲ့ပေါင်းဆက်တင်ကြားသွားနိုင်ဖို့ကျွန်တော်ကမိတ်ဆက်ပေးမှာပေါ့နော်အဲ့တော့အခုဘလို့ရည်ရွယ်ထားလဲဆိုတော့အခုကျွန်တော်တို့ဆိုက်ပျိုးပညာရေးကိုသင်ကြားမှာပေါ့ဗျာသင်ကြားတဲ့အခါကျတော့ကျွန်တော်တို့ကဒီတဘာတဲ့ပေါ့ဒီ digital kit မှာဒီ digital နီးလေးတွေကသုံးသက်သွားစေချင်တာပေါ့ဟိုဒီဆိုက်ပျိုးပညာရေးတို့လေ့လာတဲ့အခါမှာရောနောက်ပိုင်းသင်တန်းပြီးသွားလို့ကိုယ်ပိုင်လုပ်ငန်းတွေလုပ်တဲ့အခါမှာရောဒီ digital နီးပညာလေးတွေကိုဘလို့သုံးဆွဲရမလဲဆိုတော့အကြောင်းလေးတွေကိုကျွန်တော်ကဒီ D1 မှာမိတ်ဆက်ပေးသွားမှာပေါ့နော်အဲပြီးရင်ဒီသင်တန်းအနေနဲ့ဆရာတို့ဆရာမတို့ကအခုဟိုအကြောင်းကြောင်းကြောင့်ဟိုတင်တဲ့ဒ
လွတ်သွားခဲ့ရင်လည်းပဲကျွန်တော်တို့ကဒီတင်းရင်လို့လေ့လာနိုင်အောင်ဆိုတော့ပေါ်တယ်လေးတွေဖန်တီးပေးမှာပေါ့အဲ့ပေါ်တယ်ကိုသုံးတက်သွားအောင်ကျွန်တော်ကနေပြီးတော့အဲဒီတင်းနန်းကတနာတဲ့မိတ်ဆက်ပေးမယ့်အစီအစဉ်ဖြစ်ပါတယ်ပေါ့နော်အဲ့ကျွန်တော်ဒီဟိုဘာခေါ်လဲ biography ရတော့ကျွန်တော်ခုဒီ presentation မှာပြထားတဲ့အတိုင်းပဲအဲကျွန်တော်ဘွဲ့နှဘွဲ့ယူထားပါတယ်ဒီကွန်ပျူတာဘွဲ့နဲ့ဒီပြည်သူရဲ့စီမံခန့်ဘွဲ့ပေါ့နော်အဲယူပြီးတော့ကျွန်တော်လောလောဆယ်ကျွန်တော်ဒီပင်တက္ကသိုလ်မှာပေါ့ကျွန်တော်9နှစ်လောက်လုပ်ခဲ့တော့ဗျာတက္ကသိုလ်ဆရာအနေနဲ့ကျွန်တော်9နှစ်လောက်လုပ်ခဲ့တယ်ပြီးတော့ကြာတော့ကျွန်တော် 2006 ကနေပြီးတော့အခုလက်ရှိပေါ့ဒီဖွံ့ဖြိုးရေးလုပ်ငန်းတွေမှာကျွန်တော်ကအဲဆက်လက်ထားဆောင်နေပေါ့ဟိုဘာခေါ်မလဲနိပညာအကြံပေးလုပ်နေတာပေါ့နော်အခုလည်းပဲဒီလေ့လာတဲ့သူတွေအနေနဲ့ဒီကွန်ပျူတာဒီဂျစ်တယ်နိပညာတွေကိုဘယ်လိုသုံးဆွဲရမလဲနေ့စဉ်ဒီလက်တင်ကြားအဓိကတော့လောလောဆယ်တင်ကြားရေးပေါ့နော်တင်ကြားရေးနောက်လုပ်ငန်းခွင်တွေမှာအဆက်ဆက်ပြီးတော့ဗောလေတုံးသွားနိုင်အောင်ကျွန်တော်နေပြီးတော့မိတ်ဆက်ပြီးတော့มาဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဟုတ်မင်္ဂလာပါဟုတ်ကျေးဇူးတင်ပါဟုတ်အားမိတ်ဆက်ပြီးတော့ဆရာဦးထိန်နေအောင်ပါကျေးဇူးတင်ရှိပါတယ်ရှင်ဆမခင်တင်ကြွေးရမတက်ဖို့နဲ့ပြန်နော်တဲ့ဗျာကြော်လိုက်ပါဆမဝဝဝပြန်ရောက်ပြီလားမသိဘူးခီးထွက်ဝါရှင်ရှိလားမသိမရှိဘူးနော်တော့ဝါရှင်ရောရောက်ပြီလားဟုတ်တက်တာတော့မတွေ့ဘူးဆက်မကြော်လိုက်မယ်နော်အာဆက်လက်ပြီးဆရာဒေါက်တာလှိုင်မင်းမှုကမိတ်ဆက်ပေးပါရင်ဝါရှင်တော့တွေ့ရဒါပေမဲ့ဟယ်လိုဆမဝဝါရှင်ရှိလားအတန်လေးကြာပါအောင်ပြောပါအောင်ခင်ဗျ तू ကတော့စိုက်ပျိုးစီဝါရေးတင်ပါပါနော်ကျွန်တော်ကိုစားပဲပြောပြပါမယ်ဒေါ်တန်တန်ထီးနဲ့စိုက်ပျိုးစီဝါရေးတင်ပါဟုတ်ကဲ့ဆရာအဲရရင်ပြောပါပြောပြောပါဗျာပြောပါဗျာပြောပါဗျာဟုတ်ဟိုဟာဆရာဟိုဟာတမကလာအိုစကနေပြောနေတာပါလိုင်းရလဲတော်တော်လေးမကောင်းဒီမှာလဲလေအကြောင်းတမဗီဒီယိုထားတယ်ဟိုဟာပြောပါပြောပါဟာပြောပါလေဟာအတန်ကြားတယ်တော့ဟာရှင်ပြောပြောအတန်ပြန်ပြောက်သွားလားဆရာကြီးပြောက်ပါအတန်ပြောက်သွားဟိုဆရာမပြောက်လားပါဟုတ်တယ်တည့်ရနေ့လောက်နေပြန်လာမှာပုံမှန်ပြီလေအခုလာအောင်ကြောက်သင်တန်းတက်နေရလို့ပါဟုတ်ကဲ့ပါဟိုကကြော်လိုက်အောင်ကြော်လိုက်ဟုတ်ကဲ့ဒေါက်တာလိုင်းနေဆက်လက်ကြောင်းလာလူလာလိုက်တော့ငါအခုနေရပါဘာလဲလို့ရှိရောညာရယ်ဟုတ်ဆက်လက်ပြီးဆရာဒေါက်တာလိုင်းမင်းကမိတ်ဆက်ပေးပါရင်ဖိတ်ခေါ်အပ်ပါတယ်ရှင်ရေဆရာရဲ့ဒီဆရာလာရတဲ့ညာလုံးမင်္ဂလာပါလို့သာလို့ဆက်တာပါတယ်ခင်ဗျာကျွန်တော်အတန်အောင်ညာကောင်းကောင်းကြားအောင်ပြီပေါ့ကြားပါတယ်ဆရာဟုတ်ဟုတ်ကဲ့ကြားပါတယ်အကျွန်တော်ကတော့မွေမြင့်ဆိုင်စီတက်ကူကဒီ2005ခုနှစ်မှာဝယ်ရရှိခဲ့ဖြစ်ပါတယ်ကျွန်တော်ရဲ့အဓိကမွေရင်းဝယ်ကတော့30စိတ်ပံပွဲဒါကျွန်တော်တို့ခင်မာတော့ကတော့ဒီခုကျွန်တော်ဒီ programmer တင်ကြားမဲ့ရမမီပါတယ်ဆိုတာမရှိသေးပါဘူး။ဒီ2009ခုနှစ်မှာတော့ကျွန်တော်အင်ဇင်နိုင်ငံနဲ့မြန်မာနိုင်ငံရဲ့ဒီ join လုပ်ထားတဲ့ training program မှာ diploma ဘွဲ့တစ်ခုရရှိခဲ့ပါတယ်။အင်ဇင်နိုင်ငံမှာလည်းကျွန်တော်တို့ဒီပြောင်းမွေ့မြေနဲ့ပတ်သက်တဲ့အခါကိုကျွန်တော်သင်တန်းတစ်ခုနေနဲ့ပါဝင်သင်ကြားခဲ့ရဘူးပါ။ဒါပေမဲ့လည်းကျွန်တော်အဲ့ဒီချိန်ကြီးတဲ့ဒီကျွန်တော်ရဲ့ specialization နေနဲ့ပြားနေတော့မဖြစ်ခဲ့သေးပါဘူး။2021ခုနှစ်မှာတော့ကျွန်တော်တို့ဒီမိမိဆန်စိတ်တဲ့သူပါပဲကျွန်တော်ကဒီမဟာဘွဲ့ဓမ္မအသိပ္ပံဘွဲ့ကိုရရှိခဲ့ပါတယ်။ဒါပေမဲ့ကျွန်တော်ရဲ့မဟာအသိပ္ပံဘွဲ့ကတော့အဲဒီကကျွန်တော်ဒီနွားနဲ့နွားတွေမှာကျရောက်တဲ့ကပ္ပပူကိုအဓိကထားပြီးတော့ကျွန်တော်ရှာဖွေခြင်းဖြစ်ပါတယ်။ရှာဖွေခြင်းဒါပေမဲ့လည်းတခါမာစတာဘွဲ့ပြီးသွားတဲ့အချိန်မှာကျွန်တော်တို့ဒီနိုင်ငံတော်ကနေပြီးတော့ဆေလွတ်တဲ့သင်တန်းတွေကဂျပန်နိုင်ငံစုကူပါ National Institute of Animal Science အောက်မှာရှိတဲ့ဒီပါရိုလော်ဂျီဌာနမှာကျွန်တော်ဝန်ရပြယောဂါပတ်သက်ပြီးအထူးပြုထပ်မံပြီးလေ့လာခဲ့ရပြန်ပါတယ်ဆိုတော့ကျွန်တော်ရဲ့ဒီယူဘွဲ့ရနေပြီးတော့မှဘွဲ့လွန်ရတဲ့အချိန်ဒီဟာကျွန်တော်ခေါင်းငယ်5 6မျိုးလောက်ထိဖြစ်နေတာဒါပေမဲ့လည်းကျွန်တော်တို့2018 18မှာကျွန်တော်တက္ကသိုလ်မှာဒီပြောင်းမွေ့မြေဘာသာရပ်ကိုစတင်ထည့်သွင်းပါတယ်ဒါပေမဲ့လည်းကျွန်တော်တို့နိုင်ငံရဲ့အမိသားအရကျွန်တော်တက္ကသိုလ်မှာပြောင်းမွေ့မြေအထူးပြုပါရဂူဘွဲ့ရနေဒီတယောက်မှမရှိသေးပါဘူးဒီစီတဲ့ကကြောင့်မို့လို့2015ခုနှစ်မှာပဲကျွန်တော်ကထိုင်းနိုင်ငံမှာ PhD ဘွဲ့ကိုကြာယောဂါနဲ့ကျောင်းဝိမီပညာရဲ့အထူးပြုနဲ့ကျွန်တော်တောင်းရောက်ပြီးတော့ပါရဂူဘွဲ့ကိုလာရွေးမဲ့ပါတယ်ဒီ
ကျွန်တော်ဆက်ရှိခုနှစ်မှာကျွန်တော်ရဲ့ဘာတစ်ခုပဲပြီးတော့ပြီးတော့မှဒီလက်ရှိအချိန်ထိကျွန်တော်ကဒီပြောင်းမှုတွေနဲ့ပတ်သက်ပြီးတော့မှဒီဇင်ဘာမှာစာရင်းလေးရှိပါတယ်ဒီလိုစာရင်းလေးရှိတဲ့နေရာမှာမြန်မာနိုင်ငံထဲမှာရှိနေတဲ့အမျိုးကြီးပြားမျိုးစိတ်တွေဖြစ်ဒီဒေတာအာရှပြားမျိုးစိတ်တွေတော်တော်များများကိုပါကျွန်တော်ကသူဒေသနာပြုလေးတာပြီးစာရင်းလေးရှိပါတယ်ဒါမြန်မာနိုင်ငံပြားလို့
ဒီကြေကဘာပြောလို့ငယ်ကစားအဖွဲ့မှာ number 2နဲ့ပါဝင်နေပြီတော့အတုပက္ခဏာကြီးကိုးပွားစာရရှိပါတယ်လက်ရှိမှာတော့ကျွန်တော်အာဇာပြောလို့ငယ်အဖွဲ့ချုပ်မှာအသင်းအဖွဲ့အနေနဲ့ volunteer ပုံစံမျိုးဒါဒေမှုကျင်းတဲ့ပါဝင်စာရရှိပြီးတော့မှာလက်ရှိဝိနေစာစိတ်တက်တို့မှာဘောဂျူဘောလုံးကျောင်းသားတွေကိုဒါပြားမှုနေနဲ့ဒါရောကသူပြုပါတဲ့ကိုသင်ကြားပေးရရှိပါတယ်ဆိုတာဝန်ထမ်းဆောင်နေတဲ့အချိန်ကတော့လောလောဆယ်မှာကျွန်တော်နိုင်ငံကစစ်ဆေးရေးဗရင်းကြီးနာဌာနမှာသင်ကြားမှုနဲ့တော်တော်ထပ်ဆောင်ပြီးတော့မှသင်ကြားရေးအနေနဲ့ဒီတွဲလေးဆန်နေတော့ဝိုင်းဂျီနီတော်ဆိုင်ရာယောဂဗီဒဌာနမှာကျွန်တော်ဒီသင်တန်းဆိုင်ရာဒီကိုပို့တဲ့သင်ကြားပေးရရှိပါတယ်ဒီသင်တန်းမှာတော့ကျွန်တော်ကပြားမွေးမြေနဲ့ပတ်သက်ပြီးတော့မှဒီပြင်ပြတတ်တာလေးတွေကိုခြုံငုံပြီးတော့မှသင်နေတော်မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့လို့ဆရာအတန်တိတ်ပါပြီးသွားပြီလေဆရာပြောတော့ပြီးသွားပြီလေပြီးသွားပြီနောက်တော့ဒေါက်တာနောက်တစ်ယောက်ဟုတ်ကဲ့ဆက်လက်ပြီးဆရာမဒေါက်တာမိတ်ဆက်ပေးသွားတော့ဆရာဒေါက်တာလှိုင်မင်းကကျေးဇူးတင်ရှိပါတယ်ရှင်ဆက်လက်ပြီးဆရာမဒေါက်တာဆန်းလာထွေးမှာမိတ်ဆက်စကားပြောကြပေးပါရင်ဖိတ်ခေါ်အပ်ပါတယ်ရှင်ဟုတ်ကဲ့အားလုံးပဲမင်္ဂလာပါရှင်ကျမကတော့ဆန်းလက်ထွေးပါကျမကစက်ပြေးတက္ကသိုလ်ကနေ2008ခုနှစ်မှာ BG ဘွဲ့ကိုရက် BGR SC ဘွဲ့ကိုရက်ရှိခဲ့ပါတယ်2008မှာကတော့ Amateur SC ဘွဲ့ကိုရေစင်းစက်ပြေးတက္ကသိုလ်ကနေပဲရရှိခဲ့ပါတယ်ရှင်အဲ့ဒါပြီး2013ခုနှစ်မှာတော့ဖိလစ်ပိုင်နိုင်ငံမှာရှိတဲ့ UPLB ပေါ့နော်အဲ့ဒီကနေပြီးတော့မြေစီလွှာကိုအထူးပြုပြီးတော့ Minor ကတော့ Economy ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့မှကျမကပါရူဘွဲ့ကိုရက်ရှိခဲ့ပါတယ်အဲ့တခြားလုံး98ကနေပြီးတော့မှ2019ခုနှစ်အထိပေါ့နော်စိုက်ပျိုးရေးဦးစီးဌာနမှာတာဝန်ထမ်းဆောင်ခဲ့ပါတယ်အဲ့ဒီပြီးတော့မှ2019ကနေ2021ခုနှစ်အထိက2021ခုနှစ်အထိကတော့ကျွန်မက National Consultant အနေနဲ့ ATP Project မှာ Soil and Water Management Specialist အနေနဲ့ဆောင်ရွက်ခဲ့ပါတယ်အဲ့ဒီနောက်ပိုင်းမှာတော့ကျွန်မကဒီရဲ့ Organic Family မှာပေါ့နော်ကိုယ့်ဘာသာကို Organic Family ဆောင်ရွက်ပြီးတော့မှမြေစီလွှာနဲ့နောက်တစ်ခါကျလို့ရှိရင်တဘောမျိုးစားတွေလည်းထုတ်လုပ်ဆောင်ရွက်နေပါတယ်ကိုပိုင်သူတေသနာလေးတွေလည်းဆောင်ရွက်နေပါတယ်ပြီးတော့2023ခုနှစ်မှာဒီ Golden Plain မှာ Trainer အနေနဲ့ရော Advisor အနေနဲ့ရောဆောင်ရွက်ပြီးတော့မှတင်နန်းနေမှာလည်းပေါ့ပို့ချလျက်ရှိပါတယ်ရှင်အခုဒီခုတင်နန်းမှာကတော့ကျွန်မက Swine မြေစီလွှာနဲ့ပတ်သက်တဲ့အခြေခံသဘောတရားတွေမြေစီဩဇာထက်သာအောင်ဘယ်လိုဆောင်ရွက်ရမလဲဆိုတဲ့နည်းလမ်းတွေရဲ့အပင်ရဲ့အာဟာရဓာတ်တွေပေါ့နော်လိုအပ်ချက်အာဟာရဓာတ်တွေနဲ့ပက်ခင်းမှာဘယ်လိုမျိုးအပင်နေအာဟာရဓာတ်တွေကိုဖွဲ့ချမလဲဘယ်လိုဆောင်ရွက်ကြမလဲဆိုတာရင်နောက်ခါတိကျစာထုတ်လုပ်တာလေးတွေနဲ့သဘောအမြင်ဆွေးထုတ်လုပ်တာလေးကိုသင်ကြားပို့ချမှာဖြစ်ပါတယ်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။မိတ်ဆက်ပြောကြပေးတော့ဆရာမဒေါက်တာဆန်းမထွေးအားကျေးဇူးတင်ရှိပါတယ်ရှင်။ဆက်လက်ပြီးဆရာမဒေါက်တာခင်တနာဦးမှမိတ်ဆက်ပြောကြပေးပါရန်ဖိတ်ခေါ်အပ်ပါတယ်ရှင်။ဟုတ်ကဲ့မင်္ဂလာပါရှင်ဆရာကြီးနဲ့တက်ရပါတယ်ဆရာဆရာမဒီစိုက်ပျိုးရေးတက္ကသိုလ်ကနေပြီးတော့2002ခုနှစ်မှာ BGR SC ဘွဲ့ကိုရရှိခဲ့ပါတယ်အဲ2008ခုနှစ်မှာတော့စိုက်ပျိုးရေးမဟာအသိပ္ပံဘွဲ့ကိုဝင်းချန်သီးနန်နဲ့ရရှိခဲ့ပါတယ်ရှင်အဲပါတကူဘွဲ့ကိုတော့ဝင်းချန်သီးနန်အထုပြုနေပေါ့နော်ပါနိုင်ငံ UPLB ကနေပြီးတော့ရရှိခဲ့ပါတယ်။မိုင်နာကတော့ပူဆိုင်ရက်နဲ့ရရှိခဲ့ပါတယ်ရှင်။အဲလုပ်ငန်းအတွေ့အကြုံနေနဲ့ဆိုရင်တော့ကျွန်မ2002ကနေ2022ထိပေါ့နော်။အဲစာပြုတ်စည်းဌာနမှာလုပ်ကံခဲ့ပါတယ်။ဟုတ်။အရင်တော့ပထမဆုံးအလုပ်ဝင်ခြင်းပေါ့2002မှာတော့မြန်မာစီဝိုင်းလုပ်ငန်းဒီစိုက်ပျိုးပညာပေးရေးမှာဆိုလို့ရှိရင်အစိမ့်စဘာဌာနမှာဌာနဝဲမှာဌာနစိတ်မှာလုပ်ကင်ခဲ့ပါတယ်။နောက်ပိုင်းတော့ဒုလက်ထောက်
ဒီကြေးမှုမှာတော့ဒီပြင်မနာဆိုင်ပြင်မနာမှာတွဲပြီးတော့ပေါ့နော်ဒီ project plan နဲ့အဲ extension ဌာနရဲ့ဌာနခွဲရဲ့ project plan နဲ့ session မှာလောက်ကန်ခဲ့ပါတယ်နောက်ပြီးတော့ဒူးလက်ထောင်းနဲ့ဦးစီးမှုရာဘူးတွေမှာတော့ဝင့်ချန်တိနံဌာနခွဲမှာ JB session မှာရောနောက်ပြီးတော့ IR session မှာရောတာဝန်ထမ်းဆောင်ခဲ့ပါတယ် IR session မှာတော့နောက်ပိုင်း session head အနေနဲ့ထောင်းဆောင်ခဲ့ပါတယ်ရှင့် aku lo lo zero golden plain ma advisor a ni ne o program coordinator a ni ne o lou saung ni pi lo trainer a ni ne le di tin nan ma ho swin lwe twa ma phit par de shin ho hotika cha ne patat pi lo ye naw pi lo shin edible landscaping le cha wo swin lwe twa ma phit par de shin hoke jesus de ma de shin Okay, Mr. Kapio Chan Peter Dr. Siamma Dr. Kintana Kintana U A Jesus Tin Shi Ba Le Shin. Sala Bi Siamma Dr. Yeti Khe Ma Mai Sat Pe Ba Yan Phay Kho A Ba Le Shin. Oh. Hello. Okay, Siamma. Ha. Hello. Jaw Ba Le, Jaw Ba Le, Jaw Ba, Jaw Ba. Ah, okay Ba, Shin. Ah, Yeti. Ah, okay Ba, okay. Okay ba ရှင်ပထမဦးဆုံးပေါ့နော်ကြွားရောက်လာကြရဲ့ဆရာကြီးဆရာမကြီးတို့နဲ့တကွာစိတ်နှဝင်စားလို့တက်ရောက်လာကြတဲ့ observer အားလုံးပဲပေါ့နော်မင်္ဂလာပါရှင်ကျွန်မနာမည်ကတော့ယတိခင်ပါအာပထမဦးဆုံးပေါ့နော်ကျွန်မတို့အခုလိုဆရာကြီးဆရာမကြီးတို့နဲ့တွေ့ဆုံခွင့်ရပြီးတော့ကျွန်မသိထားတဲ့ပထမတစ္ဆာအတွေ့အကြုံတွေပေါ့နော်ဆွေးနွေးတင်ပြခွင့်ရတဲ့ dress ရအောင်လင်ပြင်းတဲ့ဆရာကြီးဒေါက်တာမျိုးကျွဲတို့အထူးကျေးဇူးတင်ရှိပါတယ်ရှင်ကျွန်မကတော့2019မှာပေါ့နော်စိုက်ပျိုးရေးတက္ကသိုလ်ကနေပြီးတော့ဖွင့်ရခဲ့ရဖြစ်ပါတယ်အာကျွန်မဈာမပြီးခင်မှာ intern အနေနဲ့ပေါ့နော် Wema International Company ရဲ့ Rice Trading Department မှာလည်းအလုပ်လုပ်ခဲ့ရပေါ့နော်။ကျောင်းပြီးတဲ့အချိန်မှာကျွန်မကိုရွှေချင်သိအဲအခွဲပေါ့နော် Funding Company ကနေပြီးတော့ Digital Marketing Assistant အနေနဲ့အလုပ်ခေါ်ခဲ့တယ်ပေါ့နော်။ Company ဘက်ကနေပဲကျွန်မကို OK Test နဲ့ GIS ကဖွင့်တဲ့ Digital Marketing တင်နန်းကို provide လုပ်ပေးပြီးအကနေပြီးတော့ပေါ့နော်။ကျွန်မ Digital Marketing နဲ့ပတ်သက်တဲ့အလုပ်တွေကိုဆက်လုပ်ခဲ့တယ်ပေါ့နော်။ပြီးတော့အာဒီ company ဘက်ကနေပဲကျွန်မကိုဒီ Myanmar Pest Site Registration book ပေါ့နော်အဲ့ကနေပြီးတော့ပြီးတဲ့ CPA ပေါ့နော် Certificate of Pest Site Applicator တင်နန်းပို့သက်စီအသုံးချနေတင်နန်းကိုလည်း provide လုပ်ပေးရပေါ့နော်အဲ့ကနေအဲ့တင်နန်းနှစ်ခုပြီးတဲ့အချိန်မှာတော့ကျွန်မကိုအဓိက company Facebook page ရယ် company website Viber TikTok Telegram ပေါ့နော်စသဖြင့် channel တွေမှာဒီပညာဆောင်ပါများကိုရေးသားခြင်းပြီးတော့ company site ပြေးဒီပစ္စည်းတွေနဲ့ဆိုင်တဲ့စောင်းပါးတွေရေးသားခြင်းပေါ့နော်ပြီးတော့တောင်သူတွေနဲ့ဆက်ပြေးဆိုင်ရအခက်အခဲတွေဆွေးနွေးတိုင်ပင်ခြင်းပေါ့နော်အစရှိတဲ့တာဝန်များကိုကျွန်မအခုလက်ရှိအချိန်ထိဆက်ဆောင်ရရှိပါတယ်ပြီးတော့အခုလက်ရှိဒီရွှေရောင်လင်ပြင်းမှာလည်းပတ်တိုင်းဂျူနီယာအဒ်ဗိုက်ဇာဖြစ်ဆောင်ရွက်လျက်ရှိပြီးတော့အရှိဒက်ဘက်ကဖွင့်နေ ESC4 မှာပေါ့နော်ဒွန်သေးသေးတာမှာတွားပြီးတော့တောင်သူတွေကို digital marketing ဆိုင်ရာပူးတာတွေကိုပေါ့နော်ဒီ site view ရေးနဲ့ digital marketing နဲ့ပေါ့နော် blue link ချိန်ပြီးတော့သူတို့လက်တွေ့ဘဝမှာပူအသုံးချမယ်ဆိုတော့ဘာမျိုးပေါ့နော်ပူးတူတာတွေကို trainer အနေနဲ့တွားရောက်တင် जा ပေးခဲ့ပါတယ်ကျွန်မအခုလက်ရှိဒီတင်တန်းမှာပေါ့နော် general knowledge of pest site ဆိုတဲ့ခေါင်းစဉ်အောက်မှာကျွန်မကကျွန်မရဲ့9နှစ်သားဒီ site view စေးကုမ္ပဏီမှာလုပ်ထားတဲ့လုပ်ငန်းခွင်အတွေ့အကြုံတွေရယ်ကျွန်မသိထားတဲ့အသိပညာသူတာတွေရဲ့ပေါင်းပြီးတော့ပေါ့နော်ပိုသက်စီဆိုတာဘာတွေလဲဘယ်လိုမျိုးရှိလဲ formulation process ပေါ်လေကဘယ်လိုရရှိလဲအနေရကင်းကဘယ်လိုသုံးဆွဲရမလဲပေါ့နော်ပြီးတော့ပိုးတွေစိမ့်ရင်ပါမှုမဖြစ်အောင်ဘယ်လိုသုံးဆွဲတင်လဲတောက်သူတွေရဲ့ပိုသက်စီဆိုင်ရာပေါ့နော်မြန်မာနိုင်ငံတောက်သူတွေရဲ့ပိုသက်စီဆိုင်ရာအခက်အခဲတွေကဘာတွေရှိလဲပေါ့နော်စသဖြင့်ကျွန်မရဲ့အတွေ့အကြုံတွေကိုဝင်းမြပေးသွားမှာပါရှင့်ဟုတ်ကဲ့အားလုံးကိုကျေးဇူးတင်ပါတယ်ရှင့်ဟုတ်ကဲ့မိတ်ဆက်ပေးတော့ဒေါက်တာဒီခင်အားကျေးဇူးတင်ရှိပါတယ်ရှင့် Okay. So, Celebi. Oh, wait, like, Mama, don't you think you're choking? No? Okay, yeah. Now, season, whatever. Okay. Celebi, a season, yeah. The dinner, John Yam Yago, Sydney Bibay, and Sam Adrot and Tia Pickle about it. She's not right. Batman? They are looming, love, I said. ဟိုတင်တဲ့အကြောင်းခဲ့ပေါ့နော်ဒီအခုအခြေခံစိုက်ပျိုးရေးတင်တန်းကရွှေအောင်လင်းပြင်းကနေပြီးတော့
ဖွင့်လာတာပေါ့နော် online နဲ့ဖွင့် online နဲ့ဖွင့်တာ3ခုပေါ့နော် 1 ကဲ 2 ကဲ 5 ရဲ့ပေါ့နော်အခု ng ကလည်း online နဲ့ဖွင့်တာပါကျမတို့ဒီအခြေခံမှာတော့ကျမတို့စိုက်ပျိုးရေးဆိုတဲ့အောက်မှာကျမတို့တိနှံစိုက်ပျိုးရေးတွေရှိသလိုတရိဆန်မွေးမြူရေးပေါ့နော်မွေးမြူရေးတရိဆန်နေမွေးမြူတဲ့လုပ်ငန်းလည်းပါတယ်နောက်တစ်တော်လုပ်ငန်းတွေလည်းပါတယ်ပေါ့နော်အဲ့ဒီထံမှာဒါတွေဆုံအောင်ကျမတို့ဒီအခြေခံထဲမှာထည့်ထားတာပေါ့နော်အဲ့တော့အမျိုးဒီလိုမျိုးအခြေခံထဲမှာတော့အားလုံးဒီဟိုအခြေခံဟိုစပေါ့နိအခြေခံကြကြလေးတွေကိုပဲဆွေးနွေးသွားတာဖြစ်တယ်ပေါ့နော်တချို့ကကြာဒီထက်ပိုပြီးတော့သိချင်လာကြတယ်သိချင်လာတဲ့ဥပမာပေါ့နော်ဟို sustainable agriculture ရရှိတည်တဲ့နဲ့စိုက်ပျိုးရေးဘယ်လိုလုပ်မလဲအဲ့ဒါဆိုလို့ရှိရင်တော့တီးတန့်ပေါ့နော်မြေကြီးတမကြီးကအစတဘာဝဟိုဓာတုဓာတုမျိုးစာနောက်ကတဘာဝမျိုးစာပြုလို့နေနောက်ဓာတုစေးတွေနောက်ဓာတုဟိုတဘာဝပုသက်စေးဒီလိုမျိုးပေါ့နော်ဆက်ပြီးတော့ဆွေးနွေးသွားမှာဖြစ်တဲ့အတွက်ကြောင့်မို့သူ့ကိုတီးတန့်ပေါ့နော်ကျမတို့ကတေလာမိတ်အနေနဲ့တင်နန်းလေးတွေဖွင့်ပြီးတော့လေကျမတို့ဒီရှူအောင်နေပြန်ကနေပြောပေးတာရှိပါတယ်နောက်တစ်ခါတဘာဝမျိုးစာပြုလို့နေပေါ့တိတိတီအောင်မွေးမြူခြင်းပေါ့နော်ဒါမျိုးလေးရှိတယ်နောက်ပြီးတီးနန်းနေမှာလဲတီးနန်း alive specific တည်ကျင်နေသေးစိတ်ကလေးတည်ကျင်နေဆိုတော့တင်နန်းဆိုလို့ရှင်လေကျမတို့ကတည်တန့်ပေးတာ၄ရှိပါတယ်တေလာမိတ်နေနဲ့ပေးတာရှိတယ်မွေးမြူရေးခန္ဓာမှာလည်းဒီလိုပါပဲတိရစ္ဆာန်မွေးမြူရေးမှာဥပမာဥစားပေါ့နော်ဒေတာကြက်မွေးမြူရေးပြားမွေးမြူရေးစိတ်မွေးမြူရေးနောက်ပြီးတော့နှူစားနွားမွေးမြူရေးဟိုစားတင်နန်းသားတွေလွတ်အပ်တဲ့ပေါ့နော်လူကျင်နဲ့တင်နန်းခေါင်းစဉ်နဲ့ကျမတို့ကိုဟိုစား propose လုပ်လာတာပေါ့အဆိုပြုလာတယ်ဆိုရင်တင်နန်းသားတွေတောင်းဆိုလာတယ်တင်တန်းကိုကျမတို့ကတီလာမိတ်အနေနဲ့လည်းပြန်ပြေးတာရှိပါတယ်အဲ့ဒီခါဒါဟိုစာမွေးမြူရေးခန္ဓာဖြစ်လို့တစ်တော်ခန္ဓာကလည်းဒီလိုပါတင်းထန်တစ်တော်ဟိုစာစိုက်ဟိုစိုက်ပြူရုံးတော့စိုက်ပြူရေးပေါ့နော်နောက်ပတ်ဝန်းကျင်နဲ့ပတ်သက်ပြီးတော့လည်းဟိုစာပတ်ဝန်းကျင်ထိန်းသိမ်းရေးပေါ့နော်နောက်မြေစရောစာထိန်းသိမ်းရေးဒီလိုမျိုးတီးသန့်တောင်းဆိုလာကျမတို့ဒီစီးပွားရေးဆိုလို့ရှိရင်လည်းစိုက်ပြူစီးပွားပေါ့နော်စိုက်ပြူစီးပွားမှာမှာအသေးစိတ် marketing agriculture marketing ကဆိုဒီတင်းနန်းမှာတော့ကျမတို့အစုံတော့ကျမတို့ဟိုစာဆွေးနွေးသွားမှာဖြစ်ပေမဲ့အသေးစိတ်ပေါ့နော်တိလို့တဲ့အခါကျလို့ရှိရင်တော့လေကျမတို့ဒီလိုမျိုးတိလာမိကလေးတွေလည်းကျင်းပတာမျိုးရှိပါတယ်ဒါကြောင့်မို့ဒီတင်နန်းနဲ့ပတ်သက်ပြီးတော့လေအခုတင်နန်းရက်ကရှိပါတယ်ဒါပေမဲ့လည်းခန္ဓာဆုံးပါပါတယ်ဆွေးနွေးလို့ရပါတယ်နောက်ဒီထဲမှာမှကျမတို့တင်နန်းတွေတချို့တင်နန်းတွေဆို statistic တင်နန်းတွေလည်းကျမတို့ဖွင့်တာရှိတယ်နောက်တစ်ခုကကျတော့ဒီဟိုစာမ AI နဲ့ပတ်သက်တာလည်းဖွင့်ဖို့ရှိတယ်နောက်တစ်ခါဟို digital ပေါ့နော်ဆရာဦးထိန်လင်းအောင်လို့ digital နဲ့ပတ်သက်လို့ဟိုစာတိကျတဲ့ technical ပေါ့နော်တိကျတဲ့ဟာလေးတွေလည်းကျမတို့ပေးတာရှိပါတယ် statistics မှာမှနောက်ပြောဟိုဟိုဟာပေါ့နော် R ပေါ့နော်ဟိုဒါမှမဟုတ်လို့ရှိလို့ရှင်တပြည့်ဟိုစာ statistic ပေါ့နော်တိကျတဲ့ဆိုလို့ရှင်လည်းကျမတို့ဒီဟာကို specific ဟိုစာပေါ့ tailor made နေနဲ့လည်းကျမတို့ဟိုပေးတာလည်းရှိပါတယ်အဲ့တော့ကျမတို့ရှူအောင်လင်ပြန်ရနေပြီးတော့ဟို law ဆက်တော့ online စနစ်နဲ့ပေါ့နော်ကျမတို့အခုတင်နန်းလေးတွေပေးပါတယ် in person တင်နန်းလေးတွေကိုလည်းကျမတို့ပေးလျက်ရှိပါတယ်ပေါ့နော်ဟိုသဘာဝမျိုးစာတွေရဲ့နောက်တစ်ခါတဆင်းမျိုးစာတွေမြေကြီးပြုပြင်လာတယ်မြေစရောစာတချင်တယ်ဆိုရင်ကျမတို့တီးတန့်ပေါ့နော်တင်နန်းလေးတွေကိုလည်းခွဲပြီးတော့လည်းပေးလျက်ရှိပါတယ်နောက်ဒီတင်နန်းကြီးမှာတော့အစုံပါပဲပေါ့နော်ဆရာစုံနဲ့ကျမတို့ဆွေးနွေးသွားမှာဖြစ်တဲ့အတွက်ကြောင့်မလို့အားလုံးကလည်းတက်တက်ကြွကြွနဲ့ပါဝင်ပြီးတော့တက်စီချင်ပါတယ်နောက်ပြီးကျမတို့ဒီမှာပေါ့နော်ဒီတက်လို့ဟိုပေါ့အကြောင်းမျိုးမျိုးကြောင့်မတက်နိုင်ဘူးဆိုလို့ရှင်လည်းဆရာဦးထိန်လင်းအောင်နဲ့ကျမတို့ပေါ်တော်လေးပေါ့နော်လှုပ်ထားတာရှိပါတယ်အဲ့ထက်မှလည်းဝင်ရောက်လေးလာပြီးတော့တိကျနာတွေလည်းမြင်းမြန်းလို့လည်းရပါတယ်မိကုန်းလေးတွေပေးထားတာတွေလည်းဖြည့်ပေးလို့ရပါတယ်ရှင်ဟုတ်ပါအခုကမြင်းမြန်းဖို့အစီအစဉ်လေးလည်းရှိပါဆရာကြီးဗာများဖြည့်ပြောဖို့ရှိပါလေရှင်ဟုတ်မရှိတော့ပါဘူးခုနတင်နန်းသားဟိုအနေနဲ့ဟောပေါ့တင်နန်းတက်ချင်တယ်ဆိုရင်ကျွန်တော်တို့ဟိုချက်ပေါက်ထဲမှာဒီပေးနံပါတ်နဲ့တော့စုလက်မြေနံပါတ်လေးပေးထားပါတယ်တကယ်တမ်းတင်နန်းကကျွန်တော်တို့ကတနင်္လာနေ့မှာစမှာဖြစ်ပါတယ်ဟိုတင်နန်းတယောက်လူသူများမိတ်ဆွေတွေများရှိမယ်ဆိုရင်ကျွန်တော်တို့ပေးလို့ရပါတယ်ခုလက်ရှိအနေထားရတော့တင်နန်းဆရာကတော့များပါတယ်အားလုံးလည်းသိအောင်ပေါ့ဒီထဲမှာမှနောက်ပိုင်းကျရင်ကျွန်တော်တို့အတွေ့အကြုံရဟာစိတ်မွေးမြူရေးတင်နန်းပေါ့ဥမာပြားမွေးမြူရေးတင်နန်းဆိုကျွန်တော်တို့တကားတော့ဖွင့်ပြီးပါပြီဟာအဲ့ဒါမျိုးဆိုရင်ကျွန်တော်တို့ကတီးတန့်လေးဟို demand ပေါ့နော်ရှိလာတယ်ဆိုရင်ကျွန်တော်တို့ကပြီးပါမယ်တင်နန်းကြီးကတော့ကျွန်တော် 9,000 ကျပ်ဖြစ်ပါတယ်ခင်ဗျ KP နဲ့လွှဲလို့ရပါတယ်အမေခွန်လေးတွေမေးလို့ရပါတယ်ခင်ဗျလက်ကလေးထောင်ပြီးတော့နောက်တင်နန်းဆရာတွေကလည်းကျွန်တော်တို့ဟိုလိုရာလေးတွေရှိရင်လည်းပြောပါဒီတစ်ခေါက်တင်နန်းကတော့
Lalu digital ulat tunggu apa, tunggu apa? Cakap dia ni orang ada ni lah ni ka. Adi jauh macam apa kena? Kita ni jauh macam apa? Jangan lu di pengsan ini, tenan duri, email ini, user ni password bila macam ni. Pebi lama tenan siari ku tenha babi, cut tenan siari ya. Apa lu lu tarik hama video ni ku aku pun jilu ya ame, papa ini pun jilu ya ame. Adi pengsan user jangan li jangan lu. Oh, ideali, tekli ni jangan lu lupa barai. Mesuimnya, nak siapa Maria ni? Tapi siapa sih ni? Siapa kamnya? Oh, lakli tangbi lo piawa. Piawa ni, piawa di sini ni, tua macam ni tu je. Auto bah, tungsi ye ni maro. Macam macam kat sini macam. Nama wenda tua macam. Jangan lu, jangan lu. Tenan siapa? Jangan lu jauh tenan siapa? Maten, naik ni tenan siapa? Siapa macam? Eram itu jangan lu dia ni piro. Ma siapa ujo muat dia tapi macam siapa ujo muat kunci tangbi lo. Siapa ni yang lau rotin piwa? Uke mau nyonya yang lau rotin piwa. Satu piye mo? Tenan siapa? มาล้านนายมุ่งส่วนอะไรจังรู้เชื่อมีทรัพย์สิจูเลยลูกเบียบีโดนี่สิมาเบียบบ่ดีเท่ามาเสียแต่นานาเรียมาเสียมาอีกดาวดาวมาจูสบายจังเต็นนาดีเท่าลงลาบูสบายจังอุเบะงานเจ้าเต็นเบียบบ่ช่วยจังรู้ว่าตีลามีบ่กูน่าโดนทันที่พี่อดรู้เบียบบ่สบายใส่พี่ทุลุนี่สบายจังอุเบะจังรู้ดามิลี่เลยเดี๋ยวมือชีบาร์เลยน้าอุมาโยกันเนี่ยพูดได้สิเนี่ยโยกันเนี่ยบอกกูส่วนใหญ่บ่บาร์กันเนี่ยพูดได้สิเนี่ย safety บอกเสียอีดาวดามินดานิวอาจามาเยียบ่บอกเสียเรื่องการดูแลขามาดูที่ไกลไหนเนี่ยหามอยู่ที่ชิบาร์กันเนี่ยดามิโอส่วนเลยจันทร์ว่าบอกเสียเนี่ยโยกะจังหวะจันทร์ตีดันเลยเต็มมาเมเสียอุ้งเขยนายงาเสียมูลยาอุเบจมารุจันทร์ว่าลีลาจมาร์เอเสียมูลยาจังหวะเบตองเย่เล่าเต็มไปว่าสุเสียเนี่ยหนีบีโรเสียเดียวเทียบเอตีลามิขราบบ่เนาะเสียเสียมูลยาจังหวะดูที่เทียบเราดูเบียวลูยามาโมบัวมาโมกูเอรามิโซ เนี่ยนั้นเสียเดียวลดตัวอะไรส่วนใหญ่เสียรู้กูคุณยิ่งดังไปว่าจันรู้เดมโบชิบาร์เว้นอยู่เลยดีใจมาเว้ยเสียอีดอกระดิ่งเว้ยดีเทเบชิบาร์เลยแต่พี่เมย์เสียอีดอกระดิ่งเว้ยเว้นอยู่เนี่ยอะไรฮาร์ดเดสส่วนจันรู้ข้าพุ่งเงี้ยบาร์เลยเสียเล่าจ้าบาร์เสียสังไห์เล่าเดนั้นเสียตรงเอาล้อเนี่ยทั้งลีกูอารมณ์น่าเลี้ยงรู้เช่นเดียบาร์เลยน้าช่วยเอาเนี่ยเมย์ Facebook เพจที่อยู่เลยจันรู้ไลค์เล่าทับีบักเนี่ยสัปดาห์นั้นลีเนี่ยบาร์สัปดาห์นั้นวาลีเนี่ย ใช่ป่ะเลยถ้าส่วนจันทร์รู้แต่นั่งยีบรู้ตัวยังไม่แต่นั่งเบี้ยมาเดียไม่อะไรยังไม่บีโร่น้าอุจจาระจันทร์รู้ว่ามาเป็นมาปนเนาะแต่เนี่ยล่ะนี่มันเนี่ยที่เอาเนาะจันทร์รู้เล็กขามาเป็นต้องใจเย็นนี่แต่ไม่ต้องใจเย็นนี่เนี่ยเสียอุทิศเลี้ยงสัตว์เต็มมีสุราเนี่ยจันทร์รู้แต่นั่งน้ากูกันจะไหลบีโร่มาแต่นั่งดาวไปจันทร์รู้ป่าวว่าไปนี่ปีดาวรู้วิดีโอไฟนี่เนี่ยเสียลูกดาวรู้แต่ไม่รู้ดีต้องกูยังเอาลูกมาพิบากัน
င်းတို့ဖြည့်ဆွက်ပါအောင်ခင်ဗျာဦးကျော်မှုအောင်ကျွန်တော်ပြောတာများလို့သွားရင်တင်းနှန်းသားတွေကဘယ်သူမေးဦးမလို့တင်းနှန်းဦးတယောက်သူစိတ်ဝင်စားသူတွေကဘယ်သူမေးဦးမလို့ခင်ဗျာမေးပါအောင်ခင်ဗျာမ extension ဆိုလို့ထုတ်တူပဲအဲအဲ့ဘာသာရတဲ့လေးငါးရက်လောက်တင်မှဖြစ်ပါတယ်ခင်ဗျာဒါပေမဲ့ကျွန်တော်တို့ကတော့အခုကတော့အမီးလေးပေါ့เนาะจารย์เราจองมา5นาทีแล้วต้องติ๋งให้อ่ะแล้วสอดียาได้อารมณ์ติดตัวเอาแล้วบุตุตาเลยยาอ๋อเราจะลุกไปขึ้นဖြစ်ပါတယ်ยอมป่ะครับยอมป่ะมีป่ะครับมีกุมมีล่ะล่ะไม่ติดตันตันถั่วล่ะอ๋อออคัสติ้งโอเคมีป่ะครับเสียออคัสติ้งเนี่ยโอเคအမြူလို့ပြောချင်မိပါပဲကျေးဇူးပဲဟုတ်ဆရာမင်္ဂလာပါကျွန်တော်မီးမလာလို့ဗီဒီယိုတော့ဟိုပါလေရပါတယ်ဆရာရပါတယ်ဆရာပြောပါခင်ဗျာဟုတ်ဟုတ်ကျွန်တော်လည်းစိတ်ဝင်စားလို့ပေါ့နော်အခုကလည်းကျွန်တော်ဟိုကိုင်ထားရစီမံကိန်းကလည်း livelihood food security ဆိုတော့ agriculture နော်ဒီ food ဟို production အများကြီးပါပေါ့နော်အဓိကကတော့ကျွန်တော်ဒီပြီးချင်တာဆရာဒီတင်နန်းမှာဒီ site ပြထုတ်လုပ်တဲ့အခါမှာအာဒီclimate smart csa ဘောနော် clay agriculture အားတွေပါထက်သွင်းပြီးတော့ဒီ climate နဲ့ပတ်သက်တဲ့ mitigation တို့ adaptation တို့ရောအားလေးများပါနိုင်လို့အခုနကတော့ဟိုဆရာတယောက်တော့ပြောသွားတယ်ဘောနော်အရာဒီမူတော့ဆရာဆရာကြောက်လိုက်တယ်ဒါမဲ့ဟောဟောဒါမဲ့ climate smart agriculture ဘယ်လိုမျိုးအားလေးပါနိုင်ပါမလားဆရာဟုတ်ကဲ့ဟုတ်ဆရာဥက္ကောကစင်ကျေးဇူးတင်ပါတယ်ခင်ဗျာဟိုဘာသာရက်တရားတော့တော်တော်စုံပါတယ်ခင်ဗျာကျွန်တော်တို့ကလေဟိုတင်မယ်ဆိုရင်တော့အများကြီးပေါ့နော်ဟို climate smart agriculture ဆိုရင်ကျွန်တော်ပြီးတန့်တင်တန်းလေးတောင်ကျွန်တော်တခါလာမသိဖွင့်မှုပါတယ်နော်ဒေါ်တန်တေးအဲ့တော့ကျွန်တော်တို့ဆရာပြောလို့ပဲ climate smart ကိုနည်းနည်းလေး component လေးတစ်ခုတည်းကနေပြီးတော့ကျွန်တော် agriculture ကကျွန်တော်တို့ဆရာတွေတိုင်ပင်မအောင်ခင်ဗျာဆရာ request လုပ်တဲ့အားလေးကိုကျွန်တော်တို့ component လေးတစ်ခုအနေနဲ့ရအောင်ဝင်းမြူရေးရှူတောင်းကရောစိုက်ပျိုးရေးရှူတောင်းကရောတစ်တော့ရှူတောင်းကရောကျွန်တော်တို့တရက်လောက်ထည့်လို့ရအောင်ကျွန်တော်တို့စီစဉ်ကြည့်ပါမယ်ခင်ဗျာ
ျေးဇူးပါပဲ။ဟုတ်ဆရာမိတ်ဆွေတွေကလည်းတက်လို့ရပါတယ်။အကြောင်းမျိုးမျိုးကြောင့်30ရက်ဆိုရက်ကလေးကတော့ရှည်သွားတော့ပါဆရာရ။ဟိုဟုတ်ဟုတ်စနေမျိုးတွေမရှိပါဘူးခင်ဗျာနော်။တနင်္လာနေ့တောက်ကြအတိပါပဲ။အဲ့ဒီမှာလွတ်သွားမယ်ဆိုရင်လည်းဆရာဦးထိန်လင်းအောင်ရဲ့ portal ထဲမှာဆရာတို့ user name password ပေးမှဖြစ်တဲ့အတွက်ကြောင့်အဲ့ဒီ portal ကလည်းကျွန်တော်တို့ကဒီတစ်ခေါက်မှာစမ်းတော့တာပေါ့ခင်ဗျာ။အရင်တင်တန်းနေလည်းရှိပါတယ်။အဲ့မှာတော့အဲ့ portal မှာတခြားတင်တန်းနေလည်းတွေ့လို့ရပါတယ်။ဆရာတို့library လေးလည်းရှိပါတယ်ခင်ဗျာ book check ကိုခေါ်တာပေါ့အဲစာကြည့်လိုက်မှရှိတဲ့ ebook တွေဒီဆရာဦးထင်းလင်းအောင်ဖတ်လို့ရတယ်နော်ဟိုကအကုန်ဖတ်လို့ရပါတယ်သင်တန်းသားတွေအဲ user name password နဲ့ဆရာအထည်ဝင်သွားပြီဆိုတာနဲ့ ebook တွေအများကြီးတင်ထားပါတယ်ခင်ဗျာကျွန်တော်အဲ့ဒီ user check link နဲ့လည်းလုပ်ထားပါတယ်ဟုတ်ကဲ့ဆရာအဲ့ဒါဆိုရမယ်ဆရာဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါဆရာဟုတ်ဟုတ်ဟုတ်ကဲ့ရအောင်ထည့်ပြီနော်ဟုတ်ကဲ့ဆရာ docking ဟုတ်ကဲ့မှာပါဆရာ။ဟောဒီကျွန်တော် registration နဲ့ပတ်သက်ပြီးတစ်ချက်တော့မေးချင်တာပါ။ဟုတ်ကဲ့ဟုတ်ကဲ့ပါ။ဟောကျွန်တော်တို့ဒီဟိုကဒီဆရာတို့ပတ်သက်နေပြီးတင်တန်းချေပေါ့နော်။ PP ကိုကျွန်တော်တွင်းလိုက်ပြီးတော့ဒေါ်စုလက်မျိုးစီကိုတွင်းလိုက်ပြီးကျွန်တော်တို့ဟုတ်ကဲ့အောက်ကနှုတ်မှာဒီ Golden Plan Personal Meeting ဟောပေါ့ Season 5ဆိုပြီးတော့ဟိုထည့်ပေးလိုက်လို့ရှိရင်ကျွန်တော်တို့စီဆရာဟောလေး username password ကဘယ်လိုပြန်လာမှလဲမသိဘူး။အော်ဒီဟုတ်ကဲ့ပါဆရာ။အဲ့ဒီ KPP တဲ့ဟာကိုကျွန်တော်တို့ net ဖြန်တပတ်လောက်ဆိုရင်ကျွန်တော်တို့ရုံကနေတောင်းလိုက်ပါမယ်တောင်းပေးပြီးဆရာတို့ဟိုလောလောဆယ်ဆရာဦးထိန်လင်းအောင်ကအဲ့ဒီတနင်္လာနေ့ကျမှရှင်းပြမှာဆရာတို့ဒီ Zoom link နဲ့ Zoom ဒီ user name နဲ့အခုဒီနေ့ Zoom link ရဲ့ Zoom ID ရဲ့ password နဲ့ဆရာဝင်ပေးပါခင်ဗျာဝင်ပေးပြီးတော့အဲ့ဒီကျတော့ကျွန်တော်တို့ကသင်တန်းသားအတိအကျရပါပါခင်ဗျာအဲ့ဒီခါမှာဆရာဦးထိန်လင်းအောင်ကဆရာတို့တဦးချင်းကို user name password ပေးပါအဲ့ကျမှပြန်ပေးပါမယ်အဲ့ကြမှာပေးပါမှာခင်ဗျအဲ့ကြတော့သူတင်ပေးဦးမှာခင်ဗျတင်ပေးဦးမှာအဲ့တနင်္လာတနေ့လုံးကဟိုကျွန်တော်တို့စိုက်ပျိုးရေးနဲ့မဆိုင်သေးဘူးခင်ဗျ digital အကြောင်းကိုပဲ digital literacy အကြောင်းကိုပဲဆရာတို့တင်ပေးမှာဖြစ်ပါတာခင်ဗျအဲ့မှာ pre test လေးတွေလည်းဆရာတို့ဖြေလို့ရမှာပါခင်ဗျကျွန်တော်တို့တချို့ဆရာတွေကတော့ pre test တွေကိုအဲ့ဒီမှာဖြေထားပြီးပါပြီခင်ဗျအဲ့ဆရာတို့သိသလားမာတော့ဘုသူတလေးလှုပ်လိုက်တဲ့ပုံမှာပြားမွေးမြွေအကြောင်းဆိုရင်လည်း pre test မွေးမြွေအကြောင်းဆိုလည်း pre test လေးပေါ့ကျွန်တော်တို့အဲ့လို digital ဝါထဲမှာထည့်ထားပေးပါမယ်ခင်ဗျဟုတ်ကဲ့ကျေးဇူးပါတယ်။နော်ဆရာ။ဟုတ်ကဲ့တနင်္လာနေ့ကျရင် user name password ရပါမယ်ခင်ဗျာ။နော်ကျွန်တော်ဂျုံကနေပြီးတော့နောက်ကြဆုံးတနင်္လာနေ့ဘယ်နှစ်ယောက်တက်တုံးအဲ့တက်တဲ့ email နဲ့ဟိုနဲ့ကိုကျွန်တော်တို့ကအဲ့တနင်္လာနေ့ကျတော့ဒီရပောက် confirm လုပ်ပါမယ်။ကျေးဇူးတင်ပါတယ်ဆရာ။နောက်တစ်ခုက certificate ပေးပါမယ်ခင်ဗျာ။ကျွန်တော်ဒါသင်တန်းတက်တဲ့ကျွန်တော်ရွှေအောင်လင်းမြင်းကလည်း certificate ကသင်တန်းတက်တိုင်းတက်တိုင်းဆရာတို့ရဲ့နာမည်မှတ်ပုံတင်အမှတ်အဖေနာမည်လေးပေါ့အဲ့ဒါလေးနဲ့ဓာတ်ပုံလေးနဲ့တွဲပြီးတော့ကျွန်တော်တို့တောင်းပါမယ်ခင်ဗျရုံးကနေပြီးတော့လေအသင်တန်းပြီးတဲ့အချိန်မှာသင်တန်းဆွေးနွေးပွဲကိုနောက်ဆုံးနေ့မှာလုပ်ပါမယ်ပြီးရင်ကျွန်တော်တို့ကစာတူကိတ်လေးလုပ်ပြပါမယ်ခင်ဗျကျေးဇူးပါဆရာဆင်ပါတယ်နောက်တစ်ယောက်လက်ထောင်ထားတာ AST ပြောပါခင်ဗျနောက်တစ်ယောက်ပြောပါဗျဟုတ် unmute လုပ်ပြီးပြောပါခင်ဗျဟုတ် unmute လုပ်မရဘူးနော်ဒါဆိုရင်တခြားလူမေးပါအောင်ခင်ဗျလူရှိရမသိရှိအောင်လားဆရာတွေကလိုရာလေးဖြည့်ပါအောင်ဆရာဦးထင်းလင်းအောင်အဲအဲ့ဒါတင်းလာနေကြမှာရမှာလားကျွန်တော်အဲ့ဒါမသိလို့အဲ့ဒါဆရာ user name password မေးနေလို့ဆရာရေဟုတ်ဟုတ်โอเคဆရာဟောတင်းလာနေကြတော့ပူကောင်းသွားတော့ဗောနော်အဲ့ဒီနေ့ကြမှာဆရာကြည့်ဆိုလဲဟောကြိုပြီးတော့ library ကြိုကြည့်နေဆိုလဲ anyone.school မှာဝင်ကြည့်လို့ရပါတယ်ဟုတ် anyone.school ဆရာဟိုဟော chat box လေးထဲမှာရိုက်ပေးပါအောင်ဆရာဟိုကသူတို့ကြိုကြည့်လို့ရအောင်လို့ဟုတ် chat box လေးထဲမှာ anyone.school ဆိုတဲ့website ဒီမှာသင်တန်းဆရာတွေကိုပဲကျွန်တော်တို့လည်းအဲ့ဒီထက်မှဝင်ပြီးတော့ခုကျွန်တော်တို့ဟိုလောက်ပါတယ်ခင်ဗျာဖြေနေရပါ ASDF တက်ဆိုပြီးတော့နာမည်လည်းဘယ်လိုမှမသိဘူးခင်ဗျာခဏခဏဟိုတွေ့နေပါတယ်ဗျဟိုမေးချင်ပေးပါဗျအုတ်ကန်ကဒေါက်တာအောင်ဝင်းချန်ပါသူကခုနရေးထားတယ်ဩော်မေးပါခင်ဗျာမေးပါခင်ဗျာဟုတ်ဟုတ်ကဲ့အဲကျေးဇူးပါ anyone.school ဆိုတဲ့ website တွေကိုရိုက်ပါတော့နော်ဒါကတော့ဟိုဟိုဟိုစိုက်ပျိုးပွဲရတယ်အဲ့တော့သူတို့တက်မှာမဟုတ်ပါဘူးဘောင်းစိုက်ပျိုးပွဲရတယ်ကြံတဲ့ဟို၈တန်းအောင်ထိအောင်အဒီကကတော့ internet ကလေးသုံးတက် zoom ကိုသုံးတက်တယ်ဆိုရင်တယ်လီဖုန်းလေးနဲ့လည်း join လို့ရပါတယ်ကျွန်တော်တို့အကျိုးရှိအောင်သင်တန်းကြီးပေးရမယ့်အကျိုးရှိအောင်ကျွန်တော်သင်တန်းဆရာတွေကနေပြီးတော့ကြိုးစားပြီးတော့သင်ပေးပါမယ်ခင်ဗျာညစဉ်9နာရီခွဲတိုင်းပေါ့ဒီထဲမှာမှသင်တန်းသားတွေကနေပြီးတော့ကျွန်တော် alumni လေးလောက်ထားပါမယ် alumni ဆိုတာ viber group လေးလောက်ထားပါမယ်ဆရာတို့မေးခြင်းနဲ့မေးခွန်းတွေခုဆိုရင် BSCC 1ကအစ2ကအစသင်တန်းသားတွေသင်တန်းသားဟောင်းတွေကနေပြီးတော့မေးပါတယ်ခင်ဗျာဥပမာမြေဩဇာဘယ်မှာဝယ်လို့ရနိုင်ပါသလဲတိကျစာဘယ်မှာဝယ်လို့ရနိုင်ပါလဲကျွန်တော်သဘာဝမြေဩဇာ
အဲဘယ်လိုလုပ်ချင်ပါလဲစသဖြင့်မေးမယ်ဆိုရင်လည်းကျွန်တော်တို့အလမ်းနိုင် group ထဲမှာဝင်တဲ့အတွက်ကြောင့်အဲ့ဒီတန်းသားတွေနဲ့ကျွန်တော်တို့အဆက်အသွယ်လုပ်နေပါတယ်။နောက်မွေးမြူရေးဟောစိုက်ပြူရေးပေါင်းတဲ့အတွက်တခါလေးဝယ်မွေးမြူရေးကိုဘယ်မှာဖွင့်ပါလဲစသဖြင့်အဲ့ဒီမှာမေးမယ်ဆိုရင်ကျွန်တော်တို့ဘက်ကလည်းဟိုဒီဘက်ကဆရာကြီးဒေါက်တာဒေငွေနဲ့တိုင်ပင်ပြီးတော့ကျွန်တော်တို့ဟိုအစီအစဉ်လေးတွေကိုကြိုလဲကြည့်ညမှာ alumni ဆိုပြီးတော့ဗိုက်ဘာဂရုပ်လေးဖွဲ့ပါမယ်ခင်ဗျ။ဟုတ်ကဲ့ပါ။မရှိတော့ထမားနော်ရှိအောင်မလားပြောပါခင်ဗျ။ တနင်္လာနေ့နေ့လေလောက်ဒီကျွန်တော်တို့ဒီအဲဒီခုနဒေါ်စုလက်မြင့်ကိုပေးပါနောက်တစ်ခါကျွန်တော်တို့ရဲ့ Golden Plain Facebook ကိုတော့ဟိုလိုက်ပေါ့နော်လိုက်ကန်ရှယ်ဟိုလိုက်လုပ်လို့ရပါတယ်ခင်ဗျအဖွဲ့ဝင်တော့မြောက်ကြော်ပါဆရာဦးမောင်မြေပြောပါခင်ဗျစိတ်ပါပြောမှာဟုတ်ပါဟိုစက်ကုတ်ဟိုကျွန်တော်စကေဂျူးထဲမှာလေစက်ကုတ်နေ့ရက်နေ့လေပါတယ်စက်ကုတ်နေ့ရက်တော့ဟိုတင်းကျွတ်လာပညာပေါ့နော်အဲ့ဒါဟုတ်ကဲ့ဟုတ်ဆွရွှေလိုက်ပါဆရာ ช่วยช่วยไล่ပါမယ်ဆရာဟုတ်ကဲ့ဥပုသ်ဆောင်ရပါဆောင်ရဆရာဒီလိုကဟိုတင်နန်းဆရာမတွေမှာတော့ခင်သိန်းတွေ့ဆိုလဲအစင်မပြေဘူးထင်ပါတယ်အဲ့ဒါမျိုးဆိုရက်ကလေးတွေကိုရှက်ဖယ်လုပ်ပါမယ်မြတ်ဒေါက်တာဆန်းလာထွေးရလဲအဲသူနောက်ဆုံးမယ်ဆိုအဲ့လိုလေးဆရာရှင်းနောက်ကလေးရှက်ဖယ်လုပ်ပေးပါမယ်ခင်ဗျာကျွန်တော် Viber Group ထဲမှာဆရာတို့ကိုပြောပါမယ်ခင်ဗျာကျွန်တော် ဆရာဟုတ်ကဲ့ပါဆရာဟိုကျွန်တော်ရဲ့တမှုပေါ့ဒီမဲ့ရပါတယ်မကျွန်တော်ဝင်ပြီးဟုတ်တယ်ဟုတ်တယ်ဆရာဟိုကောင်းပါတယ်ဆရာဟိုပါလေဟိုကျွန်တော်တို့ဟွာလို့လိုက်ပါမယ်ဆရာဟိုစက်ခွန်နေနေပါဟုတ်အာတခြားဘယ်သူရှိအောင်လို့ဆရာဟိုဟိုတင်နန်းတိုင်တေဘယ်လေးတော့အကြံဉာဏ်ပေးပါမယ်ဘယ်ဆရာဘယ်သူတင်မယ်ပေါ့နော်တင်နန်းဆရာဟိုတင်နန်းဒါမဲ့ဤတော့မှတခါလေးတင်နန်းဆရာမအားလိုက်
drawing တွေရဲ့အဲကျွန်တော် organize ဆောက်ပါမယ်ခင်ဗျပြောပါမယ်တင်တန်းဆရာတွေကိုလည်းကျွန်တော် Viber group ကနေပြောပါမယ်ဆရာတို့ညာတိုင်းကတော့အချိန်နေမှာပေါ့နော်ဟုတ်ကဲ့ပါရှိအောင်မလားမသိဘူးကျွန်တော်ဟို Facebook live ကဆရာမဟိုဟာလွှင့်နေကြဆရာမပတိန်ရောက်နေတော့ကျွန်တော်လွှင့်မရအောင်ပြစ်နေတယ်အဲ့တော့ကြောင့်မနေ့ပြန်ကြရင်တော့ဒီ record လုပ်ထားတဲ့ဟာလေးကိုအဲကျွန်တော်တို့ကFacebook ပေါ်မှာပြန်တင်ပေးပါမယ်။နောက် YouTube မှာလည်းကျွန်တော်ကြည့်လို့ရပါတယ်။ဟိုဒေါက်တာကျွန်တော်အကောင့်ပေါ့ဒေါက်တာမျိုးကျွယ်အကောင့်မှာကြံတဲ့ဟောပြောပွဲတွေရဲ့ဗီဒီယိုတွေအများကြီးပါပါတယ်ခင်ဗျာ။30လောက်ပေါ့ဆရာကြီးဒေါက်တာမောင်မောင်မြင့်လို့ပြောထားတဲ့ဟာတွေရောပါတယ်။ဆရာတို့ YouTube မှာပြန်ကြည့်လို့ရပါတယ်။ကျွန်တော်တို့ဒီနေ့ညပြောလိုက်တဲ့ဟာလေးကိုလည်းကျွန်တော် YouTube မှာတင်ပေးပါမယ်ခင်ဗျာ။ဒါလေးတော့ဟိုဟာဟိုမိတ်ပြောချင်ပါတယ်။ဘာပြောမှန်းမသိဘူး။ပြောပါဗျာ။ဟုတ်ကဲ့မရှိတော့ဘူးဆိုရင်တော့ရွှေစင်ဟို closing ဟိုဆရာကြီးတော်တော်ဟိုအစီအစဉ်တိုင်းဆက်သွားပါခင်ဗျာဟုတ်ကဲ့ဟုတ်နိုင်တယ်ပို့တော့မယ်အစီအစဉ်ရေနော်အာအတင်းအခန်းနာနှုတ်ခွန်းဆက်အမစကားဆရာကြီးဒေါက်တာတင်ွေမှပြောကြပေးပါရင်ဖိတ်ခေါ်အပ်ပါတယ်ရှင်ဆရာကြီးရှိသေးလားမသိဘူးအရှိန် why အလုံးမင်္ဂလာပါခင်ဗျာအခုဇာတိကျတော်မျိုးကျွယ်လေးအားလုံးအဖွဲ့မင်းကမှပြောကြသွားပါပြီပြည်သက်ဆိုင်ရာဆရာဆရာမတွေကလည်းပဲမိမိတို့တည်ကြားနဲ့ဘာသာရနဲ့ပတ်သက်ပြီးမှတည်ကြားဆွေးနွေးတွေ့ကြပါပြီဒီတကြောင်ဒီတင်နန်းလေးကတော့ကျွန်တော်ထင်ပါတယ် Golden Plain ကနေမှဒါဥဆောင်မှဆောင်ရွက်ပြီးတင်နန်းလေးမှအားလုံးဒါစိုက်ပြီးမွေးမြူတက်တော့အားလုံးအကျုံးဝင်ပြီးတင်နန်းဖြစ်တဲ့ကြောင်တက်ရောက်တဲ့တင်နန်းသားတင်နန်းသူအားလုံးတို့လည်းအကျိုးရှိမယ်လို့ကျွန်တော်တို့ယုံကြည်ပါတယ်အထူးတူပဲအကျိုးရှိအောင်လည်းပဲကျွန်တော်တင်ကြမယ်ဆက်ဆံမများဘက်ကစူးစမ်းပန်းစားနဲ့မိမိတအားသည်ပေါ့နော်ကျွန်တော်အားလုံးစူးစမ်းပြီးမှကျွန်တော်တင်ကြဆွေးနွေးသွားမှာဖြစ်ပါတယ်ဒါကြောင့်မို့ဒီတင်နန်းကိုတက်ရောက်ပြီးကြတဲ့တင်နန်းသူတင်နန်းသမီးအားလုံးလည်းအကယ်၍မိမိနဲ့တိကျွမ်းတဲ့လူများရှိရင်လည်းပဲတဆင့် lesson ကမ်းပြီးမှပြောကြပြီးဘူးလေကျွန်တော်တို့ဒါမြစ်တာရက်ခံတိုက်တွန်းပါတယ်အထူးတူပဲဆရာကြီးဒေါက်တာမြို့ကျွယ်ပြောသွားလို့ပဲကျွန်တော်တီလာမိတ်ပေါ့နော်ဘာသာရဆရာတစ်ခုချင်းတစ်ခုချင်းကိုအသေးစိတ်လေးကျွန်တော်တင်ကြားကြမယ်ဆိုရင်လေတင်ကြားလို့ရဆိုရင်လေဒီ Golden Plain ကိုအကြံပြုရပြီးမှကျွန်တော်ဒါအကြံပြုပေးကြဖို့ကျွန်တော်တို့ဒါမြစ်တာရက်ခံပါတယ်အဲ့လိုဆိုရင်ကျွန်တော်တင်ကြားမိဘာသာရပေါ်မှုတချို့ဆို package လိုက်ပေါ့နော်တခါဆိုကျွန်တော်စိတ်မွေးမြေတင်နာမှာpackage လာလူ30လောက်တင်မယ်ပေါ့ဒီလိုပုံစံမျိုးဆိုရင်ကျွန်တော်တိကျတင်ကြပေးရရှိပါတယ်ထူရွေးစိုက်ပြေးပဲနဲ့
ပတ်တယ်အခုစဉ်ပုံမှာပေါ့နော်ခြေခြေပြောင်းဖြစ်အောင်ဒါဆရာဦးကျော်မိုးအောင်တို့ပေါ့ဒါတက်တော့ဘက်ကလည်းပဲတက်တော့ပါပါဝင်နေမှကျွန်တော်စိုက်ပြီးမင်းကြီးတက်တော့ဆိုရဲဒီဖီးခုလုံးပေါ့နော်ဒီနေပေးခုလုံးကိုချုပ်ငုံမှတည့်အောင်ကျွန်တော်ကဒါကျူစားမှကျွန်တော်ဆောင်ရွက်နေခြင်းဖြစ်ပါတယ်ဒါကြောင့်ဒီတင်နာကိုတက်ရောက်ပြီးတက်ရောက်ကြမယ်သူများအားလုံးအကျိုးရှိမလို့ညွှန်လင်းပါတယ်အက
jawab alu cina mida aja kan tight tu apa lagi alu ciri dia macam ni. Ciri apa saja. Asyam. Asal ini no, doh doh sudah jono siapa mamiya ni, dina nama apa, no siapa mamiya ni dia jawab. Dini lah ni tungsi ini ni aku naik gue mah, mah bau dembi, gue dembi, dina na dina tu mamiya gue siapa uting liang ani biro digital. Literacy jauh ni digital learning jauh tu tema apa ni? User ni ni pasal apa apa ni? Kamiya, alam kena iba, dia lah ni pasal apa ni? Cizu ba, mesu ni awal ni setua lu jawab. Alam kena iba sih. Kena iba kamiya, alam kena iba, okay. Kena iba sih. Kena iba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 .